ိသက်များအားလုံးမင်္ဂလာပါရှင်။ခင်နာထိမတ်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကစာရေးဆရာတက္ကသိုလ်နေလင်းအောင်ရေးသားထားတဲ့နှင်းပွင့်သစ္စာတိုင်းမာယာအပိုင်း9ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ပိုက်ဟူနေသည့်တထက်လူမျိုးများရဲ့နိုင်ငံတော်ဖြစ်ပါရစေ။ပိုက်ဟူနေတဲ့တွင်မြို့ကြီး73မြို့ပါဝင်ပါရစေ။နေပြည်တော်တရှိရာမြို့သည်ကျင့်ကျိုးမြို့ဖြစ်ပါရစေ။ဒါကြောင့်ကျင့်ကျိုးမြို့ကစီကားတရားလှပါရစေ။အမျိုးမျိုးအရာရာမှကုန်တယ်ပွဲစားများကကျင်းကျုံမြို့သို့လာရောက်ပြီးကုန်ရောင်းဝယ်ပြုလုပ်ကြပါတယ်။ဒါအပြင်အမျိုးမျိုးအရာရာမှတိုင်သမားများကလည်းကျင်းကျုံမြို့သို့သာလာရောက်စုဝေးကြပါတယ်။နေပြည်တော်တရှိရာမြို့ဖြစ်သောကြောင့်ကျင်းကျုံမြို့ကအစဉ်အမြဲစီကားတာယာနေပါတယ်။မြစ်တီတိုင်းမြေနိုင်မဆိုမင်းနေပြည်တော်ကအခြားမြို့များထက်အေးချမ်းတာယာတီကတော့အမှန်ပဲဖြစ်ပါတယ်။ကျင်းကျုံမြို့ပြင်မတွင်လေခွေးများတစ်တော်များနဲ့ဝန်းရံနေပါတယ်။ကျင်းကျုံမြို့ပြင်တွင်တော်လန်ကလေးတစ်ခုရှိတယ်။တော်လန်ကလေးရဲ့ဘေးတစ်ဖက်တစ်ချက်မှာစိမ့်လန်းဆိုပြေသားရတဲ့တောအုပ်ကြီးတစ်ခုရှိပါတယ်။တော်လန်ကလေးမှာဖြောင့်မြူရေသားရနေပါတယ်။အမျိုးမျိုးရွာရွာမှာနေပြည်တော်သို့လာရောက်ကြတဲ့ခရီးသွားများကထိုတော်လန်ကလေးမှာဖြတ်သန်းလာရောက်ကြပါတယ်။ထို့ကြောင့်တော်လန်လေးဟုပြောတော့လေလမ်းကအတော်ချိန်နေပါတယ်။တော်လန်ကလေးမဟုတ်တော်လန်ချိန်လို့ပြောရမလို့ဖြစ်နေပါတယ်။ဒါကြောင့်ထိုတော်လန်ကအချိန်မရွေခရီးသွားခရီးလာများနဲ့အစည်းကားနေတတ်ပါတယ်။ယခုတော်လန်ပေါ်တွင်မြင်းများနှင့်ခရီးသွားလာနေသူများတွေ့ရပါသည်။ထို့အချိန်တွင်တော်လန်ကလေးအတိုင်းမောင်းနေလာတဲ့အဖြူရောင်မြင်းလေးတစ်စရာတွေ့မြင်နိုင်ပါသည်။အဖြူရောင်မြင်းလေးသည်မြင်းချောက်ကောင်ဆွဲတဲ့မြင်းလေးတစ်ဖြစ်ပါသည်။မြင်းလေးအိမ်မှာကျင်းဝန်းလာပါသည်။ထို့မြင်းလေးများကတတိသူချေများနှင့်ရာထူးကြီးမားတဲ့မိမှုရန်များသာအသုံးပြုစည်းနေလေးရှိပါသည်။မှန်ပါသည်။ယခုမြင်းလေးကနေစားကြီးကျူးထိုက်ဖုံရဲ့မြင်းလေးဖြစ်ပါသည်။နေစားကြီးကျူးထိုက်ဖုံကအဖေကြောင့်ကျင်းကျုံမြို့သို့ခရီးပြင်းနှင်လာရပါသည်။မြစ်ရထားခမမှန်ကလေးတော်လန်တိုင်းခရီးဆက်နေပါရယ်မြစ်ရထားထဲမှာလူနှစ်ယောက်လိုက်ပါရယ်ထို့သူနှစ်ယောက်မှာနေစားကြီးကျူးထိုက်ဖုံနဲ့တမီးဖြစ်သူကျူးဝေတို့ဖြစ်ပါရယ်မြစ်ရထားအတွင်း၌တိတ်ဆိတ်ခြင်းကချီးဆိုးနေပါရယ်နေစားကြီးကျူးထိုက်ဖုံကညှိုးငယ်တဲ့မျက်နှာဖြင့်လိုက်ပါလာပါရယ်သူ့ရဲ့မျက်နှာပေါ်တွင်ဝန်းနေကြည်ခွဲခြင်းယူကျိုးမရခြင်းများပေါလင်ထင်ဟန်နေပါရယ်မှန်ပါရယ်နေစားတိကျွထိုက်ဖုံးသည်ချီမူထီတို့အဖွဲ့တည်ဆုံး၍ယတနာများပြောက်ဆုံးသွားသည့်နေ့မှစ၍ယူကျုံမရခြေခွဲစိမ့်နှင့်နာတိခံမြင်စိမ့်များတပြိုင်နက်ခံစားနေရပါသည်။ဒါအပြင်မိမိအပိုင်စားရရှိထားတဲ့ကွက်ရှမ်းမြို့အတွင်း၌မြစ်တီအချိန်ကားများယခုကဲ့သို့စစ်သည်ရဲမှန်များအသက်ခံရသည့်အမှုမျိုးမရှိခဲ့ဘူးချေ။ယခုမှရန်သူကယတနာပစ္စည်းများတည်ဆောင်သွားတဲ့မြင့်ရထားအားတိုက်ခိုက်လူရက်ပြီးမြင့်အထာအားဆောက်ရှောက်၍တည်ဆောင်သွားတဲ့ကြည်မူထီတို့အဖွဲ့အားရက်ဆက်စွာတိုက်ခိုက်လုံခြံခဲ့တဲ့အပြင်မြို့တကားဆောင်ရှေးမှများနဲ့ကင်းလေသည့်စစ်တီတော်များကိုပါတိတ်တဆိတ်လုံခြံခဲ့ကြပါသည်။ဒါကြောင့်ရန်သူကရက်ဆက်ကြမ်းကြုတ်တဲ့လူများဖြစ်မိဟုသူတွေးမိပါသည်။ရန်သူကငွေရောင်ဓာပြန်ဖြစ်ခဲ့ရမှကြမ်းကျင်ပြီးအတွေ့အပြေးဝသူများဖြစ်တဲ့ကြည်မူထီတို့လူစုအားလုံခြံနိုင်သည်ဆိုကြတဲ့ကရန်သူအဖွဲ့ရဲ့တိုင်းပြည်ညာအစိမ့်တန်းမှာမြစ်မားလာတီကိုနေစားကြည့်ကျူထိုက်ပုံခမန်းနိုင်ခဲ့ပါတယ်။နေစားကြည့်ကျူထိုက်ပုံကအရင်သူစဉ်းစားရင်တပြင်းတစ်ချက်ချလိုက်ပါတယ်။ဖခင်ဖြစ်သူကျူထိုက်ပုံကအပေမြစိတ်ဆင်းရဲနေမြီကိုသူမနားလေသိရှိပါတယ်။ဒါကြောင့်သူမကတပြင်းတစ်ချက်ချလိုက်ပြီးစကားဆားလိုက်ပါတယ်။တိတ်လေမစွရင်မနဲ့ဖေဖေမင်းကြီးဖေဖေရဲ့ရှောက်တင်ချက်ကိုသဘောတူမှာပါ။နေစားကြည့်ကျူထိုက်ပုံကတီတီလေးနဲ့တဲ့မျက်နှာထားနဲ့ပြောလိုက်ပါတယ်။မင်းကြီးကပေပေကိုဒီတာဝန်ကိုထမ်းဆောင်မလွှဲခရေကကြည်ပြောင်ထမ်းဆောင်မအမိတော်ရှိခဲ့တယ်။အခုတော့တာဝန်မကြည်ပုံနဲ့အပြင်ယတနာပစ္စည်းတွေလည်းပျောက်ဆုံးနေတယ်။ဒီအမှုအတွက်မင်းကြီးကခွင့်လွှတ်နိုင်ပါမလားသမီးရဲ့။ပေပေတာဝန်မကြည်တာများနေတယ်။သူစကားကြောင့်ကျူးဝေမျက်နှာလေးမှာညှို့နှံသွားပါတယ်။အတန်ကြာမှသူမကသပြင်းတစ်ချက်ချလိုက်ပြီးအဘိစကားပြောလိုက်ပါတယ်။ဘာပဲဖြစ်ဖြစ်ပေါ့ပေပေရဲ့။ရန်သူကဒီတဲ့င်းကိုကြားပြီးချုပ်တင်ပြင်ဆင်ထားလို့အနိုင်ရသွားတာပါ။အခုလည်းဒီကိစ္စအတွက်အကိုကျူးရဲ့မင်းတို့တို့ရောက်ဟုန်ချန်းကိုခရီးထွက်သွားပြီပဲအကိုရဲ့မင်းပြန်လာရင်တရခန့်ကိုဖမ်းဆီးခေါ်ဆောင်လာနိုင်မှာဖေဖေနောက်ပြီးရေရနာတက်တာကိုလည်းရှာဖွေတွေ့ရှိလာမှာပါသူဟခါနေစားကြည့်ကျူထိုက်ဖုံးရဲ့မျက်ဝန်းအစုံမှာတားဖြစ်သူကျူးရဲ့မင်းရဲ့ပုံရိပ်ကိုပြန်လည်မြင်အောင်လာမိပါတယ်ကျူးရဲ့မင်းကသူ့ရဲ့တိုင်းပညာအမွေကိုအလုံးရရှိထားသူဖြစ်ပါတယ်ငြိမ်ရထက်မြတ်ပြီးရေဆွမ်းတတိရှိတဲ့တိုင်းသမားတစ်ယောက်ဖြစ်ပါတယ်ရှိခုဆိုလေကျူးရဲ့မင်းစီကျူချင်းနဲ့လူယူဖန်တို့တို့ရောက်ဟုန်ချန်းနေသူထွက်သွားသည်မှာတလပင်ပြေတော်မှာဖြစ်ပါတယ်။သို့သောမြည်သည့်တရေများမကြရသေးသေး။နေစားကြီးကျူထိုက်ဖုံးမှာပိုရိပ်ရှင်မောမိတယ်။ကိုယ်တိုင်လှုပ်လိုက်ရင်ဤသို့မောနေရမည်မဟုတ်ချေ။တားဖြစ်သူရဲ့အစွမ်းတတ္တိကိုယုံကြည်တော်လဲရှင်သူရဲ့စင်းနေကောက်ကြည့်ပြီးပရိရဲ့မြောင်မှုအပေါ်ကျူးရဲ့မင်းတယောက်နားလည်နိုင်ပါမည်လို့ထို့အပြင်
ဟောင်းချန်းနေကနွေငယ်တဲ့နှစ်ပေါင်းများစွာကပင်မိမိတို့ပတ်ဟိုနေနေရှင်ညိုရှိခဲ့တယ်။ယခုကျွေးရမင်းတို့တော့ရအားဟောင်းချန်းနေမှာလူများကပတ်ဟိုနေသားများဖြစ်မြန်သိလျင်ပြဿနာမှာလွယ်ကူမီမဟုတ်ပေ။ထို့သောစဉ်းစားမိသောသောအခါနေစားတိကျထိုက်ပေါ်မှာစိတ်မသက်မသာဖြစ်သွားမိပါတယ်။သူကတပြင်းတစ်ချက်ချပြီးပြောလိုက်ပါတယ်။စိတ်မပူပါနဲ့ဖေဖေအခုကျွေးရမင်းကကွန်ရှမ်းမြူကရာဇဝတ်နေနေအဖွဲခေါင်းဆောင်ပါသူလိုက်လို့မပေါ်တဲ့အမှုဆိုတာမရှိခဲ့ပါဘူးအခုလေတရမှုရဲ့တဲနုံစာကိုသူရှာဖွေတွေ့ရှိနေလောက်ပါပြီတဲနုံစာရှာရင်တရခံကိုဖမ်းဆီးနိုင်ဖို့ဆိုတာမခက်တော့ပါဘူးနေစားတိကျထိုက်ပုံကခေါင်းညိလိုက်ပါတယ်အေးကွယ်တမီးပြောသလိုဖြစ်ရင်တော့ကောင်းပါပဲအခုဖေဖေကနင်ပြီတော့မှမင်းကြီးကိုတုံးလအချိန်မီဖို့တောင်းပန်ရမယ်လေဒီကိလို့ဒီသုံးလအတွင်းမှာတားကျွရဲ့မင်းကအမှုမှန်ကိုမဖော်ထုတ်နိုင်ဘူးဆိုရင်ဖေဖေမင်းကြီးပြည့်ရတဲ့တည်ံကိုကြားခံရမှာပဲသူစကားကြောင့်ကျူဝီရဲ့မျက်နှာကဖြူပွက်ဖြူပွက်ဖြစ်သွားပါတယ်မှန်ပါတယ်နှစ်နိုင်ငံချစ်တည်ရဲ့အတွက်လက်ဆောင်ပန်းနာအဖြစ်ပေးဖို့မြည်ရတနာတက်တာပျောက်ဆုံးမှု၏အဖြစ်တန်းကတည်ံကြားခံရတာရှိသည်မဟုတ်ပါလောနိုင်ငံ၏ခြေတဲ့ပြည်မှုကြီးဖြစ်၍တည်ံကြားခံရမှာတပါအခြားမရှိတော့ပေအမှုမှန်အားမဖော်ထုတ်နိုင်ခဲ့ရင်မိမိဖခင်တည်တံကြခင်ရမှာဖြစ်ပါတယ်။နှစ်နိုင်ငံချစ်တည်ရဲ့အတွက်အလွန်အရေးကြီးတဲ့လက်ဆောင်ပစ္စည်းဖြစ်သောကြောင့်လေယခုကဲ့သို့ပြတ်ဆုံးသွားသောအခါဘယင်းမိမြတ်ကလုံးဝခွင့်လွန်နိုင်မည်မဟုတ်ချေ။အကိုကျိုးရဲ့မိန်းတို့ကတရေခန့်အားရှာဖွေဖမ်းဆီးနိုင်ပါမည်လော။ကျူဝေကစမတွဲဝင်းတော့သူမကဖခင်ဖြစ်သူကအာတင်း၍ပြုံးမြပြီးနှစ်သိမ့်လိုက်ပါတယ်။မင်းကြီးကဖိဖိကိုငှက်ညာထောက်ထားပေးမှာပါ။ဖေဖေကတာဝန်ဝတ္တရားကိုအမြဲတည်ပြုံအောင်ထိရွက်ခဲ့တဲ့သူဆိုတာမင်းကြည့်သိပါရယ်အခုကိစ္စကလည်းရန်သူရဲ့ကြိုတင်ပြင်ဆင်မှုနဲ့ပြည်ရည်ရီကြောင့်ဖြစ်သွားရတာပါဖေဖေရဲ့စိတ်မလျှော့ပါနဲ့နေစားကြည့်ကျွထိုက်ပုံကခေါင်းညိလိုက်ပါရယ်မင်းကြီးကစိတ်သဘောထားဖြူစင်နေတနာကျင်တာတတ်တယ်ဆိုတာဖေဖေသိပါရယ်ကွယ်ဒါကြောင့်ဖေဖေကို၃လလောက်တော့ပျောက်ဆုံးသွားတဲ့ရတနာတွေကိုရှာဖွေဖို့အချိန်ပေးမှာပါကျူဝေကခေါင်းညိလိုက်ပါရယ်ဟုတ်ပါရယ်မင်းကြီးကတနာငင်ညာတဲ့အဖြစ်သုံးလတော့အချိန်ပြီးမှာပါဒီသုံးလအတွင်းမှာအကိုကျွရဲ့မင်းကတရေခန့်ကိုဖောက်ထုတ်ဖမ်းဆီးနိုင်ပြီးရတနာရီကိုပြန်နိုင်မှာပါဖေဖေသူစကားကြောင့်နေစားကြည့်ကျွထိုက်ဖုံးကစိတ်သက်သာရသွားပါတယ်သူအချိန်တွင်မြည့်ထားသည်တောလမ်းမှတဆင်ချင်းကျုံမြို့ဝင်တကားစီသို့ဥတီမောင်းနေနေပြီဖြစ်ပါတယ်ချင်းကျုံမြို့ကနေပြည်တော်တရှိရာမြို့ဖြစ်ပါတယ်ဒါကြောင့်ချင်းကျုံမြို့ကအစင်မြေးစီကနေတက်ပါတယ်ရှိခေစာပေသားများရဲ့စာထဲတွင်ကျင်းကျုံမြို့ကအလွန်တရာလှပသည်ဟုစာဆုပ်ရှိပါသည်။ကျင်းကျုံမြို့တောင်ပန်းတွင်ရှိတဲ့ကြပန်းရှိအိမ်မှာလည်းနမေကျော်ကြားလာပါသည်။နေ့စဉ်ကြပန်းရှိအိမ်သို့လာရောက်လေပတ်ကြတဲ့ခရီးသွားဧည့်သည်များမှညပြစီကလာပါသည်။ကျင်းကျုံမြို့သို့လာသူတိုင်းကြပန်းရှိအိမ်သို့မလာတတ်ပေ။ကြပန်းရှိအိမ်သို့လာသူများမှတည်တံ့ဖြစ်ပါသည်။ထို့အတူကျင်းကျုံမြို့ရဲ့မင်းလမ်းမကြီးမှာလည်းအစဉ်အမြဲစီကနေတတ်ပါသည်။မင်းလမရဲ့ဘေးတစ်ဖက်တစ်ချက်တွင်စားသောက်ဆိုင်ကြီးများအရက်ဆိုင်များတေးခိုခန်းများအထည်လေးဆိုင်များတည်ရှိပါသည်။လမ်းဘေးရောက်တဲ့စားသောက်ဆိုင်ကလေးများမှာအများပြားရှိပါသည်။မိတို့ပင်ဖြစ်စေကျင်းကျုံမင်းလမကြီးကအမဲလူစီကားနေပါသည်။ယခုမင်းလမကြီးအတိုင်းအဖြူရောင်မြင့်ထားတစီမောင်းနေဝင်ရောက်လာပါသည်။ထိုမြင့်ထားသည်နေစားကြီးကျူထိုက်ဖုံးနှင့်တမီးဖြစ်သူကျူဝေတို့စီးနင်းလိုက်ပါလာတဲ့မြင့်ထားပဲဖြစ်ပါသည်။မြင့်ခွာသံများစူညံစွာထွက်ပေါ်လာပါတယ်။မြင့်ရထားသည့်မင်းလမကြီးအတိုင်းမောင်းနေဝင်ရောက်လာပါတယ်။အတန်ကြာမောင်းနေလာပြီးသောအခါမှာတိတ်ခုခံတစ်ခုရှိရင်မြင့်ရထားကိုရက်တန်လိုက်ပါတယ်။ထိုတိတ်ခုခံရဲ့ရှိတွင်အနီအောင်ဆိုင်မုတ်ပြားတစ်ခုထိတ်ဆွဲထားပါတယ်။ထိုဆိုင်မုတ်ပေါ်တွင်အဝါရောင်ရွှေစလုံးများရှိနေပါတယ်။ပီဝန်းစားတော့ဆိုင်နေတိတ်ခုခံမြင်းလေးရက်တန်သွားတာနဲ့မြင်းလေးမောင်းသမားကမြင်းလေးပေါ်မှာခုန်ဆင်းလိုက်ပါတယ်။ထို့နောက်မြင်းလဲအိမ်တကာကိုကြပြကြရဆွဲဖွင့်ပေးလိုက်ပါတယ်။မြင်းလဲအိမ်တကာပွင့်သွားသည်နဲ့မြင်းလဲအထွေမှာအညွှန်ရဝတ်စုံရှိကိုဝတ်ဆင်ထားတဲ့အသက်50ကျော်ရှိမဲ့အဖိုးတစ်ယောက်ဆင်းလာပါတယ်။မြင်းလဲမောင်သမားကကြပြကြရဥညွှန်ရှိုးသည်ပြုတ်လိုက်ပါတယ်။အညွှန်ရပုတ်ကိုဆင်းလာပြီးနောက်မြင်းလဲအထွေမှာအဝါရောင်ဝတ်စုံရှိဝတ်ဆင်ထားသောမိန်းကလေးတစ်ယောက်ဆင်းလာပါတယ်။သူမိန်းကလေးဟာချုံမော့လပတဲ့ရုပ်သင်ရှိသူဖြစ်ပါတယ်။ခန္ဓာကိုယ်ချိုးစစ်မှလည်းပြည့်ပြည့်လာပါတယ်။အဖိုးကမင်းကလေးဘက်သို့လှည့်၍ပြောလိုက်ပါတယ်။ကဲသမီးအဖေတို့တဲခုမဲတဲခုခံလျှောက်ပြီ။မင်းကလေးကကောင်းကြည့်လိုက်ပါတယ်။ဟုတ်ကဲ့ဖေဖေ။ထို့နောက်အဖိုးနဲ့မင်းကလေးကတဲခုခံအထင်းသို့ဝင်ပြီးရှေ့စပွဲမှာအခန်းကားလိုက်ပါတယ်။သူတို့ကသားဖားနှစ်ယောက်ဖြစ်ပြီးတီးတန့်အခန်းတစ်ခန်းစီယူလိုက်ကြပါတယ်။ထို့နောက်ငှားရထားတဲ့တီးတန့်ခန်းလေးများသို့ဝင်ပြီးအနားယူလိုက်ကြပါတော့တယ်။
Mong mai thì nhà chị đồ cúp giao giao sĩ tòa lê bi, nhà nó là bị phá bari, nguyên trên được cù lông tây xây nhìn tận đi bari. Bi quan trên cù khai mà lê, nhà em mong du ao đền tây xây nhìn tận đi bari. Nhà em mong du ao đền, trên cù du em nhà mà em mở cha nhà bà bi. Tô đó, trên cù khai em trong ba má khăn cù đền, mi nhà ông nhà lên là trong ba đi bari. Thưa khai mà, nên sao chị chú thầy bảo trên cù để khai cho bari. Khai này nên sao chị chú thầy bảo ngà, khâu đầu khâu biển là sau đi bari. Tôi gọi cho cô ấy chạy thì em mập vô này tìm bế. Tôi hiểu như nào bỏ mà, số nhìn bụi bàn này sẽ hiểu nhà bỏ lên đi bà đấy. Mình đáp nhận là trên. Tôi gọi nếp đi rõ tù, bây giờ mình nhận ở khá xa huyền hào giả mạp cho bà đấy. Thu tù ở khá xa huyền hào rí, bây giờ mình nhận sẽ là nà tức tạp cho sống mùa trà, tốt là trên bí bà nhận sau thái giả mạp cho bà đấy. Ở kênh huyền bây giờ mình nhận cả, tôi gọi mình nghe nhà về, tốt là trên mà bí kể liền. Nên ra đi chú thầy bỏ xa huyền mà trời vừa nọ bá. Thu tù xô lên, tôi gọi trà tỷ lệ mà tập ba cha mình xí rồi bị trái với bao nhiêu sợ của nhân sinh đã khai khai bù đỏ lên sự cố đã chín bây giờ mình nhất trạng khá xã huyện nhà mình cô trái với huyện nhà mình thì thà huyện lên niệm mi ba đấy tôi tự nhà mình cô cháu em học ba tôi cô bây giờ chạy cháu em cô mà chơi với tập phe nhà nào mà già về về phe này cha nào phe ba đấy chú zen tôi hiện khá gì đồ sau lần này đấy chỉ đơn tự thấy cô cha lại nhà ba đấy nên sao đi chú thầy bảo mà chỉ lần cha toa đấy tôi gặp được cả vài gì đồ ta ai dùng sốt sai chỉ niệm mi ba đấy chú zen ở khán nhà bên bác sĩ mà tâm ý phải tuổi thằng cô trả lời nhà bà đấy, phải bị tâm ý khán này vấn cái mày, tâm ý phải tuổi chú huệ ý sáu tháng mình mà học bài lo, chú đại bảo ngã được khảo bác sĩ đồ lên chỉ việc cho lại bà đấy, vấn cái tâm ý, chú ác khá, ở khán được khảo bên đó bị, ở khán này tuổi chú huệ huynh học là bà đấy, chú huệ cả phát hiện phải tuổi à, u nhược cả rồi biểu bị, chú nhị trả lời mình cô chỉ lại bà đấy, phải bị khán mà mi lên này lo, tâm ý là cái nào bà, tôi cả thu nhà đã biểu bà đấy. Chú đại bảo ngà không nhận lại đây. Ý quay, à phía em mà biểu tế quay. Chú huy gà phát hình chế tù à mở chí lại bì, xí mô xoàn bì lại bà rì. Mình nói chá nhé, mình chí gù ở khá xa huy nhà mà mô, à phía em mà biểu ra là. Chú đại bảo ngà nô xây nì bà rì. Trí xây nì liền huyền khẳng chế mà hậu bà là. Chú huy gà xa gà xa lại bà rì. Tây mà xuyên mà nè phía bì. Mình chí gà tâm ý rù gù nghe nhà thao thá rì ảnh nì nè. À chên tông là lâu đó bì mà bà. Thì tông là trẻ mà, tí hẹ khẳng ngô xa huy phán xí này mô lô rì. Tí ấy khăn ngô xa huy phán xí mì bí xô yên, xe rà nà tức tà gô lê, chân trí à mà bà phê bì. Chú thầy bông ngà gáo ngà sáng lại bà rê. Tí lâu lê, lô lê trí thà lù mì xào thầm mì. Tí kây xa gà, ả lùn dế chì dè kây xa bè. Tí ấy rà nà tức tà gà, nà nà ngàn chì dì ạ trà ả lùn dế chì dè. Đà chào, tí lù bà chà tòa nhà rê kây xa mà. Bây yên mì mìa gà, khuyên nô nài mô xô rà, trò đã cháu phê bì gà, số qua số ngồi truy thay. Để kể lu mình chỉ gà, phê bì của tiền là bì mẹ suy lên, phê bì khai bộ ở tiền mà về. Đã bì mẹ tâm ý của nó, phê bì xin mình chào. Mình đã nhận gì là khai bì lu mà, phê bì bây giờ là bố suy lên, tâm ý lên, tìm nhau gà mình sau này để thoát khỏi ta bà. Tâm ý cho anh ấy xin này nên số làm mấy bạn này. Suy xem nhau sợ tất khai anh này đi. Phát hiện chuyện từ về sáng cháu, chú huy em nhận luôn anh em mà, nhớ gì tìm nhà trước cô là bà đấy. Tụi mà gặp vấn đề gì quay ra người chỉ lại bà đấy. Nhi là cái mà phê bê cô, trước khi đến phan xí tham mê rồi nhé. Tâm ý thì miêu gà này mình thắc khả này mu. Tâm ý phê bê cô sao ông kể mà bỏ. Mình chỉ có ở tận nhà khán sau tiền mà bà phê bê. Chú thầy phong ngà tập biến để chơi trà bì, chơi quay ra biểu lại bà đấy. Bây giờ anh nào có bắt tụi mà mình luôn sang này mà u quay. Phê bê phan ngày nhà mà tâm ý gà, mình chỉ có ở tận nhà khán sau tiền mê rồi nhé. Mình chỉ em nhớ đồ xa lại mê. Mình chỉ em nhớ đồ xa nhé. Tâm ý trời anh ấy suy nhà đấy. Em nhớ trò mà xa về này cô, tâm ý ở tất khả nhà này nè. Mình nói phía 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 mà nào bố xô yên, tâm ý tìm yêu gà này chết trên trò tòa bà. Đã khá tâm ý ở trò, phía phía lâu bí này nào về tâm ý. Chú vị gà ngô xa yên mà, bố gà ngô trình khá xa lại bà rê. Mà tao phía phía, tâm ý mà tao. Phía phía gô trà gây bì, tâm ý tìm yêu gà trăm mà tao này mà. Thu hạ khá, chú thầy phong yên nhận à tì chì lên ở tòa bà rê. Tù gà tâm ý phía tù à xì xì chì lại bì, phía tòa xa bèo lại bà rê. Tâm ý gô phía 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 mà nào này nói tìm yoga anh nhân sống thoát tao bộ biểu ra, bây giờ xem mặt trời ga, tâm ý của bà lấy làm phan xin mà sâu lục biểu ra bà. Ta gặp phê phê em ấy về tâm ý phê phê em ấy của na khay nhám ấy, mình na khay tâm ý ga phê phê tâm ý mau trả bộ. Chú huy ga, ba cái phía tụi à mình luôn sang như tập phi cao nhìn lại bà đấy. Học kệ phê phê, tâm ý phê phê sáu cái na thằng bà mày. Chú sáu cái cháu, chú thấy phụ em nhân na bảo đi, chỉ nên để tay trẻ chơi ông nhà bảo lên là bà đấy. Tụ ga u ga ngồi trên sàn nhìn lại bì, chỉ nên sáu biểu lại bà đấy. Tama phê phê tâm ý. Phê phê tâm ý của xây trả thác kê bia xì quê.
ထို့နောက်နေစားကြီးကျူထိုက်ဖောင်းကသူ့ရဲ့အင်ကြီးအိတ်ထဲမှာအနီရောင်အိတ်ကလေးကိုထုတ်ယူလိုက်ပြီးသမီးဖြစ်သူကလမ်းပြလိုက်ပါတယ်။သမီးဒီမျိုးကထထွားရင်ကွန်ရှမ်းမျိုးကိုလည်းမပြန်ပါနဲ့။လုံချုံစိတ်ချရမယ်နေရာတစ်ခုကိုမှနေပါ။ဒီအိတ်ထဲမှာပရမညာတွေပါတယ်။သမီးဒီပရမညာတွေကိုထုတ်ခွေရောင်းချပြီးသမီးဘဝရှိရေးကိုခရီးစပ်ပါ။ဖေဖေအတွက်နောက်ဆက်မတင်ပါနဲ့။ကျူဝေကအရှုပ်
ုံးလေးများအားသူတွေ့မြင်လိုက်ရပါတယ်။ဖခင်ဖြစ်သူကသူမအတွက်အင်းမြစေတနာထားသူပင်မဟုတ်ပါလော။ထို့သို့တွေးမိပြီးကျူးဝေမှာဝန်းနေစွာငိုရှိုက်မိပါတယ်။တမီးဖြစ်သူရဲ့ငိုချင်းတန်ကိုကြားရတဲ့အခါကျူးတိုက်ဖုံးကမြားစွာဝန်းနေသွားမိပါတယ်။ဤတမီးကိုဤရွယ်ထိကျွေးမွေးပြုစုခဲ့သည်မဟုတ်ပါလား။သို့သောသူကမျက်နှာကိုဟန်ဆောင်ပြုံးပြီးပြောလိုက်ပါတယ်။တမီးရဲ့တိတ်ပြီးဝန်းနေမနေပါနဲ့။မင်းကြီးကဖေဖေကိုညတာထောက်တာပြီးရေရနာတစ်တာကိုရှာဖို့သုံးနာအချိန်ပြီးမှာပါကဲကဲငိုမနေနဲ့တော့တမီးညနေလာပြီးသွားရတော့ဤများလောက်တော့နေစားကြီးဟန်ဆောင်နိုင်ပါလေသူကတေးရမီကိုကြောက်သူမဟုတ်ခြင်းကြောင့်ဤတို့ဟန်ဆောင်နေနိုင်ခြင်းဖြစ်ပါတယ်သူအခါကျိုးဝီကဖခင်ဖြစ်သူအားဥညုကာရဝပြုပြီးအခန်းတွင်းမှထွက်သွားတော့တယ်ကျူးတိုက်ပုံကတမီးဖြစ်သူရဲ့နောက်ကျောကိုကြည့်၍မျက်ရည်များဝဲလာမိတော့တယ်မင်းပြန်ဆိုတော့အချိန်မှာကံကြမ္မာကမြည်သည့်ဘက်မှရက်တီပေးပါမည်နီ။နနက်ခင်းအချိန်ဖြစ်ပါတယ်။ကျူဝေကစောစင်းစွာပင်အိမ်ယာမှနူးနေခဲ့ပါတယ်။သူမကညကအတော်ညနဲ့မှအိပ်ပျော်သွားခြင်းဖြစ်ပါတယ်။သို့သောစောစင်းစွာပင်အိမ်ယာမှနူးခဲ့ပါတယ်။ကျူဝေကအိမ်ယာမှနူးနိုခြင်းဖခင်ဖြစ်သူရဲ့အခန်းစီသို့ထွက်လာခဲ့ပါတယ်။သို့သောအခန်းထဲတွင်ဖခင်ဖြစ်သူအားမတွေ့ရတော့ချီဖခင်ဖြစ်သူကစောစင်းစွာပင်နန်းတော်သို့ထွက်ခွာသွားခဲ့ပြီးဖြစ်ပါတယ်။ကျူးဝေကမိမိအခန်းစီသို့ပြန်လာခဲ့ပါတယ်။သူမကနနက်စာကိုမစားနိုင်တော့ပြီ။ဖခင်ဖြစ်သူအတွက်စိုးရိမ်ပူပန်နေမိပါတယ်။ဖခင်ဖြစ်သူကြိုးထိုက်ဖို့သူမထံသို့ပြန်လာနိုင်ပါမည်လော။သူမမစင်စားတတ်တော့နောက်ဆုံးသူတို့သားဖာကန်စီမန်ယာကိုခံရတော့မည်ကိုသိလာပါတယ်။ကန်ချမာကသူမဖခင်အတွက်အကောင်းဘက်ကရှိနေပါမည်လော။သူမကဖခင်ကြီးအားစောင့်ဆိုင်ရင်ညနေခင်းစီသို့လျှောက်သွားပါတယ်။နေဝင်သွားပြီဖြစ်ပါတယ်။နေဝင်သွားတာနဲ့တပြိုင်နက်ကျင်းကျုံမြို့တစ်ခုလုံးမီးရောင်များထိန်းလင်းလာပါတယ်။ P1 တိတ်ကိုကန်းမှလည်းမီးရောင်များထိန်းလင်းစွာထွန်းညှိထားပါတယ်။မီးရောင်အောက်တွင် P1 တိတ်ကိုကန်းရဲ့စားတော့ခန်းမကြီးတစ်ခုလုံးဧည့်သည်များနဲ့စီကားနေပါတယ်။ကျူဝေရဲ့ခန်းထဲတွင်မူမီးအိမ်ငယ်တစ်လုံးသာထွန်းညှိထားပါတယ်။ဝါချင်းချင်းမီးရောင်အောက်မှာကျူဝေကကလထိုင်တစ်လုံးပေါ်မှာတိတ်ဆိတ်စွာထိုင်နေပါတယ်။သူမရဲ့မျက်လုံးအစုံမှာမျက်ရည်ကြီးများပြည့်စုံနေပါတယ်။ယခုအချိန်ထိဖခင်မြတ်သူကျူတိုက်ဖုံးရှောက်မလာပေ။အချိန်ကြာမြင့်ချင်းကအချိန်နဲ့မကောင်းချင်းကိုဖော်ပြနေသည်မဟုတ်ပါလားဤသို့ဆိုလေဖခင်ဖြစ်သူအားညီလာခံပြီးတွင်ဗရင်ရှဲမတ်များကဖန်ဆီးခေါ်ဆောင်အချင်းချထားနိုင်ပါတယ်ဖခင်ဖြစ်သူဖန်ဆီးခံရလေမိမိကချင်းချိုးမျိုးမှထွက်ခွာသွားရတော့မှာဖြစ်ပါတယ်ကျူဝေကရင်းသို့စဉ်းစားမိတာနဲ့ထံရမထားလိုက်ပါတယ်သူကအန်ခဲကထားလိုက်ပါတယ်မိမိတို့ရဲ့ဘဝကပျက်စီးပြီတော့မယ်ထို့နောက်သူမကတကားရှိရာသို့လျှောက်သွားလိုက်ပါတယ်ညရင်းချင်းမင်းသူမကချင်းကျုံမြို့မှာထွက်ခွာသွားရမှာဖြစ်ပါတယ်။အချိန်ဆွဲနေရင်မဖြစ်ယခုပင်လည်းနောက်ကျနေပြီဟုထင်နေမိပါတယ်။ထို့စဉ်သူမရဲ့အခန်းစီသို့ဥတီပြေးလွှားလာနေတဲ့ခြေတံများကိုကြားလိုက်ရပါတယ်။ခြေတံများကပြင်လာပါတယ်။ကျူးဝေရှင်းထိတ်သွားတယ်။ဘရင်ရှင်းမများသူမအားလာရောက်ဖမ်းဆီးကြခြင်းပေလော။သူမအံမတူနိုင်တဲ့သူဖခင်ကကြိုတင်ရှောင်းတင်းရန်သာမှာကြခဲ့သည်မဟုတ်ပါလော။သူမအရှင်းသို့ထိတ်လန့်စွာတင်းနေခြင်းမှာပဲခြေတံကသူမအခန်းရှိမှာရပ်တန့်သွားပါလေ။ထို့နောက်အခန်းပြင်ဘက်မှာတကားထိုးရင်းအော်တန်ပေါ်လာပါလေ။တမီးတမီးတကားဖွင့်ပါအောင်။နေစားကြီးရဲ့စကားတန်ဖြစ်ပါလေ။သူစကားတန်ကြောင့်ကျူဝီရဲ့မျက်နှာလေးမှာဝင်းလက်တောက်ပါသွားပါလေ။ထိုအတန်ကဖခင်ဖြစ်သူအတန်မင်းမဟုတ်ပါတော့။ပြန်လာပြီ။ဖိဖိပြန်လာပြီ။သူမကဝန်တာချင်းလှိတ်တက်လာတဲ့ဖြစ်လှိမ့်မြန်စွာအသက်ရှူမိပါလေ။သူမကဝန်တာအားရဖြစ်တကားကိုဆွဲဖွင့်လိုက်ပါလေ။ထို့အခါတကားဝမှာရက်တက်နေတဲ့ဖခင်ဖြစ်သူကျူထိုင်ပုံအားတွေ့မြင်လိုက်ရပါတယ်။ကျူဝေကမျက်ရည်ရွှဲလေးနဲ့ပြောလိုက်ပါတယ်။ဖေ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 ပြန်ရောက်လာပြီနော်။ကျူထိုင်ပုံကခေါင်းညိလိုက်ပါတယ်။ဟုတ်တယ်သမီး။မင်းကြီးရဲ့ကျေးဇူးပါပဲကွယ်။မင်းကြီးကဖေဖေတို့ကိုတနာငင်ညာတော့အဖြစ်သုံးလအချိန်ပေးလိုက်တယ်ကွယ်။ဒီသုံးလအတွင်းတရေခံကိုဖော်ထုတ်နိုင်ဖို့လိုတယ်။ဒါကြောင့်မနေ့ကျရင်ဖေဖေတို့ကွက်ရှမ်းမျိုးကိုပြန်ကြမယ်။ကျူဝေကပြုံးမတူဝေဝေဖြစ်ခေါင်းညိလိုက်ပါတယ်။ဟုတ်တယ်ဖေဖေ။တရေကံကိုဖော်ထုတ်နိုင်ဖို့အရေးကအရေးကြီးတယ်။ကျူတိုက်ဖုံးကတပြင်းတစ်ချက်ချလိုက်ပါတယ်။သူဆူတောင်းမိပါတယ်။ဤသုံးလတာကာလအတွင်းတားပြစ်သူကျူရဲ့မင်းကတရေကံကိုရှာဖွေဖော်ထုတ်နိုင်ပါစေ။လယုံကကဘာမြေပြင်တလွားကို
အင်းများနဲ့အလင်းရောင်နဲ့လွှမ်းခြုံထားပါတယ်။လာရောင်အောက်တွင်နေစားကြီးဟန်ဤထိုင်ရဲ့ခေဟာတစ်ခုလုံးကတိတ်ဆိတ်နေတတ်နေပါတယ်။ခေဟာတစ်ခုလုံးအိမ်မောကျနေပြီဖြစ်ပါတယ်။သို့တော့နေစားကြီးဟန်ဤထိုင်ရဲ့အခန်းထဲတွင်မိယုံများထိုင်နေပါတယ်။အခန်းထဲတွင်နေစားကြီးဟန်ဤထံကကြောက်ကလထိုင်တစ်လုံးပေါ်မှာထိုင်နေပါတယ်။သူရဲ့မျက်နှာတစ်ခုလုံးမှာတည်ကြည်လေးနဲ့နေပါတယ်။သူအတူသူရဲ့ရှ
ตีเสียงเงาเพียวขึ้นยิ่งทบบอลลาบาร์เลยไม่เช่นฉันเจ้าเพียวเลยสกาวน้าเลยทบบอลเดนอไม่เช่นฉันก็พยายามเข้าในลายบาร์เลยน้าเลยบาร์เลยเนี่ยสามีเนี่ยสามีหายทางก็เจ้าสาวเพียวลายบาร์เลยตัวเองจะวุ่นเองมาเข้าใจเส้นเลยเนี่ยใช่ยามยาเทียนลายบาร์เลยน้าเลยเจ้าเพียวเลยใจเราอยากไหมตีชาบาร์เลยทีนี้ไม่สิ่งตัวยาวลายเลยไหมเอริคาใจยังไม่ก้าวเข้ามุมสั่งมา ตัวก็ไปหูเนี่ยก็ก่อนฉันเนี่ยจะเจียตาฉันสบู่เนี่ยนี่เอาไปก้าวสั่งไปถ้าเจ้าตัวก็มาอย่างนี้ไปทำยังไงตัวเองยังลงนี่เดี๋ยวมามิ่งกูเนี่ยจะเช็คเนี่ยใช่ยาวนี่ชินี่เจ้าเมียเนี่ยที่รอที่เอซีเซนเอาเมียมาบ้ามิ่งฉันก็ติดใจสวนน่าสนใจบ้าเลยตัวก็พามาไม่เยอะตัวมารู้เยอะเพราะว่าก็เนี่ยจะไม่หายใจเลยแล้วเขาเทมาเชียบเชียดีเพราะว่ามีอาเปียบ้าเลยเนี่ยจะไม่หายใจก็สกัดสลายบ้าเลยช่วยมิ่งก็ไปหูเนี่ยได้
ထာကြောင့်သူကိုမင်းရဲ့မာယာနဲ့ထောင်ခံရမယ်။ကဲကဲမင်းအခန်းမင်းကြံတော့သူတင်ညမင်းစီကိုအမှန်တကယ်ရောက်လာမှသိကြတယ်။ထိုအခါမေချင်းရှန်ကဥညွန်ကားတစ်ပါးပြုတ်လိုက်ပါတယ်။နေစာမင်းဟန်ရဲ့အမိန့်တိုင်းဆောင်ရွက်ပါမယ်ရှင်။ထို့နောက်သူမကအခန်းထဲမှာတိတ်ဆိတ်စွာထွက်ခွာလာခဲ့ပါတယ်။သူမရဲ့ခြေလမ်းများလေးကန်လာပါတယ်။မေချင်းရှန်ကသူမအခန်းစီသို့ပြန်လည်ရောက်ရှိလာပါတယ်။သူမရဲ့နားထဲမှာနေစာမင်းဟန်ကြီးထံရဲ့စကားများကိုကြားရောက်နေမိပါတယ်။ကျူရမင်းကပိုက်ဟူနေတာပဲကျုပ်တို့လူမျိုးတွေကိုပြက်စီဆုံးရှုံးစေဖို့အကြံနဲ့ကျုပ်တို့နယ်တွေကိုဝင်လာခဲ့တာဖြစ်ပဲမေရှင်းချန်ကတပြင်းတစ်ချက်ချလိုက်ပါတယ်ကျူရမင်းတို့တော့အမှန်တကယ်ပဲပိုက်ဟူနေမှာတရှုံများဖြစ်ကြသည်လို့သူမမမှန်စားတတ်ချေသို့တော့သူမရဲ့မျက်ဝန်းထဲမှာကျူရမင်းရဲ့ချုံမော့ခန့်ညားတဲ့ရုပ်သွင်းနဲ့ဖော်ရည်ပြူငါတဲ့အပြုံးတို့ကသာပြန်လည်မြင်အောင်နေမိပါတယ်မေချင်းရှန်ကသူမဘဝမှာရောက်ကြလေးများစွာနဲ့တွေ့ဆုံခဲ့ပူပါတယ်သို့သောကျူရမင်းနဲ့တွေ့ဆုံတဲ့ကဲသို့စိတ်မလုံရှားခဲ့ပြီကျူရမင်းနဲ့တွေ့ဆုံတဲ့အခါမှာသူမနှလုံးသားမှာတဆက်ဆက်ခုန်နေသည့်အထိလှုပ်ရှားမိပါရဲ့သူမကကျူရမင်းအားချစ်မိနေပြီလားသူမခွဲခြားမသိနိုင်ခဲ့ချေထို့သို့တွေးလိုက်မိတာနဲ့မေချင်းရှန်ရဲ့မျက်နှာလေးပေါ်တွင်ပန်းသွေးရောင်လွှမ်းသွားပါရဲ့သူမရဲ့ရှင်ခုန်သံမှာလည်းအတိုင်းမသိမြန်ဆန်လာပါရဲ့ညီတို့ဆိုစီသူမရဲ့ရှင်ထဲမှာချစ်ချင်းမြတ်တာကိုဥပိ္ပခါပြု၍နေစာမင်းဟန်ဤထိုင်ရဲ့အမိတိုင်းကျူရမင်းအားချောင်းအောင်တည်ဆောင်ရမှာဖြစ်ပါတယ်။ဤအလုပ်ဒီမလဲကိုပါ။သူမပင်ပန်းစွာဆောင်ရွက်ရမှာဖြစ်ပါတယ်။သူမရဲ့ရှင်ထဲ၌မောပန်းနွမ်းနေတကယ်တော့ခန်းစားလိုက်ရပါတယ်။မိမိချစ်မြတ်နိုးရတဲ့ယောက်ျားတစ်ယောက်ရဲ့ရှင်မှာမိမိအားမာယာများနဲ့ပြည့်နှက်နေတဲ့မိန်းကလေးတစ်ယောက်အဖြစ်မမြင်စေလိုပါ။ညီသည့်မိန်းကလေးကများဤသို့မဆောင်ရွက်လိုပါ။အယုခံတိုင်းသာဖြစ်စေလိုပါတယ်။သို့သောနေစာမင်းဟန်ဤထိုင်ရဲ့အမိန့်ကိုသူမမလွန်ဆန်နိုင်ပါချေ။ခမကြီးတစ်ခုလုံးမိအောင်များဖြင့်ထိန်လင်းနေပါတယ်။ကျွေမင်းကဇင်းကြံလန်းအတိုင်းတိတ်ဆိတ်စွာရှောက်လန်းလာခြင်းဖြစ်ပါတယ်။နေစာမင်းဟန်ဤထံကရတနာသက်သာပျောက်ဆုံးမှုတွင်အဓိကမသိငါဖွဲ့သူဖြစ်ပါတယ်။ထို့ကြောင့်နေစာမင်းဟန်ဤထံအားစုံစမ်းရန်လိုအပ်နေပါတယ်။ကျွေမင်းကနေစာမင်းဟန်ဤထံအခန်းတကားဖြစ်တဲ့နှစ်ပန်းပွင့်ပုံဖော်ထားတဲ့တကားရှိရာသို့ချဉ်ကပ်သွားရန်ခြေလှမ်းပြင်လိုက်ပါတယ်။ရှုပ်တရက်အလွန်ချိုသာကြည်လွင်တဲ့စကားတန်တန်ထွက်ပေါ်လာပါတယ်။မအိတ်သေးဘူးလားကိုထူအတန်ကမေချင်းရှန်ရဲ့အတန်ဖြစ်မြန်သူ့မှတ်မိလိုက်ပါတယ်။ထူအတန်နဲ့အတူမေချင်းရှန်ကသူ့ရဲ့အနီးသို့ရှောက်လာပါတယ်။သူ့ရဲ့မိန်းကသူ့မအားလှမ်းကြည့်လိုက်ပါတယ်။ထူအခါသူ့ရဲ့ရှင်နေနိုင်ပြင်းထန်စွာလှုပ်ရှားသွားပါတယ်။မိယောင်အောက်တွင်မေချင်းရှန်ကလှပလွန်လာပါတယ်။သူ့ရဲ့မိန်းကမိန်းကလေးပေါင်းများစွာကိုတွေ့မြင်ခဲ့ပူပါတယ်။သို့သောမေချင်းရှန်လောင်လှပတဲ့မိန်းကလေးကိုမမြင်တွေ့ဘူးချေ။ယခုမေချင်းရှန်ကလက်တဖက်၌အရက်ခွက်ကလေးအားခံ၍သူ့အနီးသို့ရောက်ရှိလာပါတယ်။ပူတာပြောညဝိအင်းကြီးရှိကိုဝစ်စင်ထားပါတယ်။ထို့ကြောင့်သူမရဲ့အချိုးစားပြပြကျနလာတဲ့ခန္ဓာကိုယ်ကိုထင်ရှားစွာတွေ့မြင်နိုင်ပါတယ်။တွေ့လျားတဲ့ပေါင်နှံလေးများမှာယောက်ျားသားတို့ရဲ့နှလုံးများကိုစူးပတ်စေပါတယ်။ထို့ကြောင့်ကျွေမင်းကမိချင်းရှန်အားဆက်၍မကြည့်မိစေရန်စိတ်ကိုချုပ်တီး၍မျက်နှာတစ်ဖက်သို့လွှဲလိုက်ပါတယ်။ထို့အခါမိချင်းရှန်ရဲ့ချိုးလေးနဲ့စကားတန်ကထပ်မံထပေါ်လာပါတယ်။မိချင်းရှန်ရဲ့ချိုးလေးနဲ့စကားတန်ကထပ်မံထပေါ်လာပါတယ်။အခုအိတ်မပြောလို့လား။ဘာဖြစ်လို့ထွက်လာတာလဲ။ကျွေမင်းကကောင်းကျင်လိုက်ပါတယ်။
How did Yama? Embiorane, Dibago Talara. Do ye a tanga, a nange don't ye like any barry? Do ye a pingo them hoti? Do say lo shani digo, mitin shanty like barry? Nizami haita yezagamia, do ta mangani dim hobala. Toja, dumaga, Yoshi name yenatane. A go embioi, jamane, sagabio ho yarabo. La tasso, Yama count doya. Mitin shanga, shinu bioima, duma can shiado shada barry. To a car, do ye minga, la basa shall land barry. Mitchin Shaye, now to Alago, Giamma, Mendani to the Ubama, like Balami Vari. Tuga, same me ta dupama, now my like Batami Vari. Tuga, Nesame Haitae, a cancy do way, so lay and gaze our mamma pin I know we. To attain we, Nesame Haitae, a candacama, a name a half our body. A canema, susha dog body, Melo a songa, Juya me and now Joa, Saitini Vari. To Melo a song name, Gauche, Saint Lady Ejayamia, Long Bion Ejayamia, Bolini Vari. Nesame Haitanga, maybe you like barry. Juyeme, Juyeme. Jodo Hongs and Niga, Tata Lumuriga, this up how Lumurilo, Kamyaki Shonja Kebure. A guru, Kamyagurai, Hongs and Nidu, mainly Diago, Selani Bim Hola. A chisure shago, Kamyalu, Nali can some be nine Lutiaudra, Joga Pansin be like Dabe. Kamyamajagi, they go see Ame. Do ye jump up your soda, Miago, Juyeme Diaga, Majani Barotti. A be Mali, Jani Bamini. Do you name my don't worry, Sakapini dim hobala? Do you mean a meeting shanga canedo, lamu like barry? To a car, meeting shanga, a cantago piano picture like barry? Do you mean a canedo when I dine? Which I think your nation angle, Kansami like barry? To ga a canedo, yellow way eat like barry? A canary get in the long she barry? To green barry? Bandu yanka only some yaga, dilly la bali as she barry? Green bean eye, mending old the long she barry? To a bee? Manning away in a bema, away some yate, we wrote it alone, she barry. Meeting Shanga, tu a, Joshin in Minatane, Ta Jamaya Kameko. Tu maga shindo yobi, Nunya lare la glipe, do ye me a letter by our second like barry? Lago. Do ye minga shindo yoyema, getting shiado shot our barry? Do ye minga, emma money dubama, meeting Shan Koyano do like about our barry? Turn out tu maga, getting boring to Molly Tan like barry. Juye Minga, Korean Bishi, Galatine Taloma, way out in Tali Bari. Duaka, Majin Shanga, Dua Moti B. Villa Bari. A good thing is in Nigo, Eta Villa. Juye Minga, Connie Bialai Bari. Eta Vinima. Duga Shinu Biobi, a can't drink the Milo Wiji Lai Bari. Duaka, Majin Shanga, Duye Miana, a Tanzang Eti Nimi Bari. Juye Miha, Shouta Bitabi, Chomo Canale, Show Mushi to Pibari. Do ye mellow a so ma be ye did that ye? Don't jarry me now by shape your body. To a ye, ye go to tell ye, naranga ball in the body. Meeting Shanga, do ye me ye, Tomo can yarry me now go eat in me body. Do ye me ye, your jabby da mugale, do go says on the body. Do my ye shing hong tanga, boy ye mena the u timmy body. To a tailie, do ye minga, do my auntie be me like body. Hey, party nearly. Meeting Shanga, kapyaga yam yan like body. Or pamama hobo. A go eight in a bilalo, Sazani Abba. Do ye ming up a cold chair, don't like barry? Dilo a tame yuma, a go any me, so ye. A go ga, a lo my maid, a luma tea, pitama boga. Mijin shanga, yama go da barry. Do maga, numbly in a honey, me like barry. Papillo leche. Do ye ming up yama pity? Do ga, Sazan hand you ye. And papillo le so raw. Do ga, Sagago kita shay ye. Mijin shanga, len you to be like barry. A go shima, they larry, let the milly to buy shawny lobo. Meeting Shayam and Ali Ma, Shasita, Bandu Yang Randa Bari. To a car, do ye minga. Meeting Shama, a loo Jodare, mingle jaw kimia, a cake me like Bari. Meeting Shaha, do Jodarabe. Tanimia, below lobby, Tinia was young Yabali. Babe Pibi, Nadu Siga, Nesami Haitan Yango, Mimia Song and Tiami. To go at Yaute, Tayu says Annie Bibari. Meeting Shangale, Nesami de Haitan be a tari and made down wingo, then Sanani Bibari. Through Nioga, the golden second Samugo, Bate B, Dawim Yago, Dridoni Mijabari. To get your Dawim Yago, Tansoni Bamla. Do you mean our Sinati Libi, Lanko Libari? Nyama, Mitin Shanga, Duma Alanti Libari. Shin, Babyam Lulego. Do you mean our Milibari? Nyamarugo, Bantra, Puedu, Puetarelo, Nezamiga Piora, Eda Hola. Mitin Shanga, Kaunibia Libari. Hobari. Jamaru, Bantra, Puedu, Puetariga, Miba Mediba. Papillo leche. Do ye minga, beyond I be. Bahama Pibau. Tane, Bentra Huega, Nezaminga, Berunga Huesigale. Lungere lini laugaba. Tamale, Lungere lini laugama, Bentra Huere wingeraba. Nezaminga, Sosho Kerabo.
နေစာမင်းကရောစိတ်တဘောထားကောင်းမွန်ရဲ့လားကောင်းမွန်ပါတယ်အခုချိန်ထိနေစာမင်းကကျမတို့ကိုကျွေးမွေးစောက်ရှောက်နေသေးပါသူရဲ့ကျေးဇူးတွေကိုဆက်လို့တော့မကုန်ပါဘူးနေစာမင်းဟန်ဤထံကနေစာမျိုးယူလာညမှာထိုစကားကြောင့်မင်းချင်းဆိုင်ရဲ့မျက်နှာကွက်ခနေပြတ်သွားပါတယ်အတန်ကြာမှသူမကတပြင်းတစ်ချက်ချလိုက်ပြီးရှင်းပြပါတယ်နေစာမင်းဟန်ဤထံကနေစာမျိုးနဲ့မဟုတ်ပါဘူးနေစာကြီးကျန်ရဲ့မျိုးဆက်တွေ
ကျွေးမင်းကစကားလမ်းကြောင်းတွေလိုက်ပါတယ်။ညီမကိုအကိုတစ်ခုမေးတယ်နဲ့မေးချင်းရှန်ကကောင်းကြီးလိုက်ပါတယ်ဟုတ်ကဲ့မေးပါကျွေးမင်းကပခုံးတစ်ချက်တုံးပြီးမေးလိုက်ပါတယ်ညီမအခုကိုဘယ်လိုမြင်လဲထို့စကားကြောင့်မေးချင်းရှန်ရဲ့မျက်လုံးအစုံမှာဝိုင်းဆက်ပြူကျဲသွားပါတယ်သူမရဲ့နားထဲမှာနေစားမင်းဟန်ရီထိုင်ရဲ့စကားကိုသာပြန်လည်ကြားယုံနေမိပါတယ်ကျွေးမင်းကပိုက်ဟိုနေတာပဲညီမဘာဖြစ်လို့လဲနေမကောင်းလားမေးချင်းရှန်ကကြပြကြရကောင်းခါပြလိုက်ပါတယ်ဘာမှမဖြစ်ပါဘူးဒါဖြင့်အကူမေးတယ်မေးခွန်းဖြေအောင်လေကျမဘလို့မြင်တတ်မှာလဲအကူကပိုက်ဟူကားဆိုတာပဲကျမသိတယ်ကျွေးမင်းကခေါင်းညိလိုက်ပါတယ်ဟုတ်တယ်အကူကပိုက်ဟူနေသားပဲဟုန်ချန်းကိုကိစ္စရှိလို့လာခဲ့တာဒါပေမဲ့အခုပြောမယ့်စကားကိုတော့အကူပိုက်ဟူနေသားဆိုပြီးမငင်းပယ်လိုက်ပါနဲ့အကူညီမကိုသိချစ်တယ်ထို့စကားကြောင့်မိချင်းဆိုင်ရဲ့ခန္ဓာကိုယ်မှာတောင်းနေသွားပါတယ်သူမကစက္ကနဲမတက်ရလိုက်ပါတယ်ထို့အခါသူမရဲ့ခန္ဓာကိုယ်ကကျွေးမင်းရဲ့ခန္ဓာကိုယ်နဲ့နှိကက်စွာရှိသွားပါတယ်။ထို့ကြောင့်သူမရဲ့ပိုးပြော့အင်ဂျင်ရှေအောင်မှာတင်လျားတွေပေါင်းနေများအထင်းသာတွေ့မြင်ရပါတယ်။ကျွေးမင်းရဲ့ခန္ဓာကိုယ်တစ်ခုလုံးအားသွေးများစုပတ်လာပါတယ်။သူ့ရဲ့စင်ချင်းတုံအသည့်တရားတို့ကရုပ်ချင်းကင်းမြင်သွားပါတယ်။ထို့နောက်ကျွေးမင်းကမင်းချင်းဆိုင်ရဲ့ခန္ဓာကိုယ်အားရင်ခွင်ထဲသို့ဆွဲသွင်းပွေဖက်ထားလိုက်ပါတယ်။ထို့အခါမင်းချင်းဆိုင်ရဲ့မျိုးလုံးအစုံကဝိုင်းဆက်ပြူကျဲသွားပါတယ်။သူမကထိတ်လန့်တကြားနဲ့ကြပြကြရမောကြည့်လိုက်ပါတယ်။ကျွေးမင်းကသူမနားစီတို့တွက်ခတ်လိုက်ပြီးလေတံတူတူနဲ့ကပ်မိလိုက်ပါတယ်။ညီမအခုချစ်တယ်မဟုတ်လား။ရုတ်တရက်မေချင်းရှန်ကမင်းတက်ငင်းငိုင်သွားပါတယ်။ရုတ်တရက်မေချင်းရှန်မှာမင်းတက်ငင်းငိုင်သွားပါတယ်။သူမရဲ့နှလုံးသားထဲနိုင်လေတုံရင်လိုက်ပေါ်လာပါတယ်။ထို့စဉ်ကျွေးမင်းရဲ့စကားတန်းကထပ်မံထပ်ပေါ်လာပါတယ်။အခုမင်းနေရာဖြေပါဦး။မေချင်းရှန်ကအခုမှအိမ်မက်မှလက်နုလာသူပမာညင်သာစွာရုံထွက်လိုက်ပါတယ်။ထို့နောက်သူမရဲ့နှခမ်းကတဆတ်ဆတ်တုံရင်လာပါတယ်။ကျမကကိုဘဝကိုမပိုင်နဲ့ဘဝပါရှင်။သူများစိတ်နဲ့ကိုကိုပါရှင်။သူမရဲ့စကားဆုံးတဲ့အခါမျက်ရည်များစီးကျလာရင်မှဂရင်းပေါ်မှာထိုင်ချလိုက်ပါတယ်။သူစကားကြောင့်ကျူရဲ့မိရဲ့မျက်နှာဖြူဖက်ဖြူဖြစ်သွားပါတယ်။သူကမေချင်းရှန်အားအံ့ဩတကြီးနဲ့မိလိုက်ပါတယ်။ဟင်ဒါဆိုညီမကသူ့ရဲ့ဇနီးလား။မေချင်းရှန်ကခေါင်းခါရှာလိုက်ပါတယ်။ဒီလိုမဟုတ်ဘူးကို။ကျူရဲ့မိကမျက်မှောင်ကုပ်သွားတယ်။ဒါဖြစ်ဘာဖြစ်လို့လဲ။မေချင်းရှန်ကတပြင်းတစ်ချက်ချလိုက်ပြီးပြောလိုက်ပါတယ်။ညီမကပန်ထရာဖွဲ့ဝင်တယောက်ပါပန်ထရာဖွဲ့ဝင်တယောက်ကနေစာမင်းဟန်ရဲ့ခွင့်ပြုချက်မရဘဲအိမ်အောင်ပြုခွင့်မရှိပါဘူးကျမတို့ကိုနေစာမင်းကြီးပိုက်မာရရှင်ယခုမှကျွေးမင်းကနားလေသဘောပေါက်လိုက်ပါတယ်အော်ဒါကြောင့်ညီမကနေစာမင်းဟန်ဤထံကပန်ထရာအဖွဲ့ကိုဥဆောင်ဖွဲ့စည်းထားတဲ့ခေါင်းဆောင်ဖြစ်တာကြောင့်ကုကုကိုမပိုင်ဘူးလို့ပြောလိုက်တာပေါ့နော်မိချင်းရှန်ကကောင်းကျင်းလိုက်ပါတယ်ဟုတ်ပါတယ်ကိုကျွေးမင်းကမိချင်းရှန်ရဲ့ဘဝကိုသိရှိရ၍တနာကျင်နာသွားမိပါတယ်သူတို့ရဲ့ဘဝကကျင်နာဖွေရာဘဝများပြီတကားတစ်ဆက်တည်းမှာပဲသူ့ရဲ့ရှင်နေနိုင်မင်းချင်းရှန်အားဘဝတသက်တာအဖြစ်လက်တွဲရန်ဆုံးဖြတ်လိုက်မိပါတယ်ထို့ကြောင့်သူကပြုံးပြီးမင်းချင်းရှန်အားစိတ်စိတ်ကြည်ပြီးပြောလိုက်ပါတယ်ညီမကသာလက်ခံမဲဆိုရင်အကိုနေစားမင်းဟန်စီမှာခွင်တောင်းပြီးလက်ထပ်ပါမယ်ညီမဘလို့သဘောရလဲထို့အခါမင်းချင်းရှန်ရဲ့ခန္ဓာကိုယ်ကတစ်ချက်တုံခါသွားပါတယ်သူမကသူ့ရဲ့မင်းအားမယုံကြည်နိုင်တဲ့မျက်လုံးအစုံနဲ့စိုက်ကြည့်လိုက်ပါတယ်ဖြစ်ပါမလားကိုအကိုတို့ကပိုက်ဟူနေသားတွေလေကျမတို့နဲ့ကနေမြေဒေသချင်းတူတာမဟုတ်ဘူးပိုက်ဟူနေဟုံချန်းကဘလို့အစင်လာရှိတယ်ဆိုတာအကိုလည်းသိတာပဲသူစကားကြောင့်ကျွေးမင်းရဲ့မျက်နှာကတီတီလေးနဲ့သွားပါတယ်သူကတီတီလေးနဲ့တဲ့မျက်နှာထားနဲ့ပြောလိုက်ပါတယ်အကိုမြစ်တာကိုယုံကြည်ပေးပါအကိုကပိုက်ဟူနေသားတယောက်ဆိုပေမဲ့ဟုံချန်းနေသူညီမကိုတကယ်မြစ်တာမှန်နဲ့ချစ်ခင်ခဲ့တာပါအကိုမိန်းကလေးတွေကိုအများကြီးတွေ့ခဲ့ဖူးပါတယ်ဒါပေမဲ့ညီမလာအကိုဘသူ့ကိုမှချစ်ခင်မျက်နှာမှုမရှိခဲ့ဘူး။သူကရှင်းလို့ပြောပြီးမင်းချင်းရှာဆီဆီကြည့်လိုက်ပါတယ်။
ညီမကိုတော့တကယ်ပဲဆိုင်လန့်ခဲ့မိတာပါကွာ။ဒါနဲ့နေစားမင်းဟန်ကအကိုရုနဲ့ပတ်သက်ပြီးဘာလို့ပြောထားသေးလဲ။သူစကားကြောင့်မေးချင်းရှန်ကညနာကွက်ခနေပြတ်သွားပါတယ်။အတန်ကြာမှသူကအင်ဒရီစိတ်ရဲ့ရုံမီပြောလိုက်ပါတယ်။"သူမရဲ့စကားကလည်းမမအကိုတို့ကပိုက်ဟူနေကလူရီးတဲ့သူတို့ကိုခရုဆိုင်ပါ။လူဝတ်တာမှန်သမျှအကုန်ဖြစ်စမ်းပြရမယ်လို့ပြောထားပါတယ်"။သူကကျွေးမင်းကပကုန်းတစ်ချက်ထုတ
ကျွေးမင်းကသူမရှင်ထဲမှာနှလုံးသားကိုထုတ်ဖောက်တွေ့ရှိလိုက်ရပါတယ်။သူ့ရဲ့မင်းကသူမရှင်ထဲမှာနှလုံးသားကိုထုတ်ဖောက်တွေ့ရှိလိုက်ရပါတယ်။သူ့ကြောင့်သူကမင်းချင်းရှန်အားတိုင်းဖိုက်ရှင်မှာကရင်ပေါ်နိုင်တဲ့နေရာကိုကြာလိုက်ပါတယ်။မင်းချင်းရှန်ကရှုံးငံနေပါတယ်။သို့တော့သူမရဲ့ရှုံးငံမှုကအင်းအားမပါတဲ့ရှုံးငံမှုပဲဖြစ်ပါတယ်။ညနေလာပြီဖြစ်ပါတယ်။သို့တော့စီးကျိုးခြင်းနဲ
nhìn nhìn nhau để tôi hiện như nam nhà mà số những bức ảnh của nhà bảo lên trả bài chú ấy tôi rồi xin này này chú em nhớ trả số những bức ảnh của cả tiền trả bài chú em mình ai sẽ cứu chân thì tiền nhà mà là đi đâu trả cho bài chú cháu sẽ cho chân này lưu phản nó cả tôi cảm nhận này trả tiền cho bài lưu phản ngã tập viên chơi trả lại bị sáu cá sát lại bài chị à ra đi công chân này mà công chân này sẽ cho chân ngã công này lại bài hậu đề nhà nó cho nên này bị lưu yêu phàng à, trí trí linh nên chạy như là thằng này. Nên sao mi hành thành em nhá, trí này bị làm mất tiêu. Châu ở trên cho nhà ấy, nên sao mi hành thành à, tại miền nhà trọ xem như mẫu xa đấy. Sĩ chủ trên à lấy thao khăn lại bà đấy. Hậu thế, tụm nhà nào gà béo này bị mẹ, tụm nhà lâu này gà rất sợ để chơi dòng này thắp bỏ này ấy. Chỉ à, tôi ý này lưu tâm mẹ bỗng mẹ. Lưu yêu phàng à, xem mất tâm mất tâm này. Tụ gà mất tên à, xe à, con sông lưu bè. Trả bị mẹ, trí này mẹ gà, tụm này mẹ xù rò, tụ gà phán xì bùm lời cô. Nào bí tù gà, thì nè mì yè xà lù chì xong, nè xà mìm chì nì rò bù khát đà bò quà. Tù nè mà gàng xong xô tù gò bà lù phàn xì mì lè, bà lù lù chà mì lè. Lù yù phàn gà xô yè bù bàn tò gà mì nè thà nè. Nè xà mì hàn yì thà ngà, châu tù gò, tù yè kì hà mà tè gò ngùm chù lai tà gà, châu tù tò yàng gò thang chò xì lai tà bè. À gù lè chù yè mì ngà, tù à khá ngù tì tè xì tòa xong xà yè thì lâu lề mà suy mà này bia chú em mình à nên sao đi chú thầy bảo vậy tại miền nhà mùi alo xa thà để tụ bà tụi em tại miền nhà ở xem nam nhà mà mua go cho dùng tại dùng ở xem nhà tại nhà mà gà mấy xin này mau cháu của mình lấy tụ bà đấy lưu yêu phàng à không ngờ xem này bà đấy thì lâu lề bố bố sao sao mà truy bà này xem tụ gà cháu đủ thà anh ấy chỉ lần trở lại tàn đi đấy thì lâu tại miền nhà ở xem nhà mà đấy chỉ mua thì này lấy yến sinh sự đi rồi đâu mà tất cả thế này lúc chẳng khăn nghe là vậy chú em mình lột treo thế tâm an cho trọ, bố bị suy nhược bỏ, cha rìu nai chuyển sinh ra bỏ, chú ra cả cháu, sĩ chú chị em nhà nào bỏ mà, suy em phụ bạn này xây ông nhà, bỏ lên là bà đấy, mẹ bà đấy, lúc ở tại miền nhà xem nhà mà đấy, chị mua thì được phải bé, sản thu là thế này, mấy chú mình là tự sống hay là tìm học bà la, chị mua thì cả tôi yêu con treo phía bà đấy, mà không mà nào cũng mà lâu, mà không mà nào cũng mà biểu để tôi yêu con treo phía bà đấy, sản thu cả chị mua thì được phải à, muốn yêu đáp nhận thì lúc chân này nghe chị phía bà đấy. Chỉ khu tù lù tông yào gà, ngùi yào đáp nhận tên lòng xa gò xa quý ní chà chèm phía bà lì. Tù đó mặt trên mặt bè, nè xa mì hàn yì thàn yè, mùi nì mình là bòi mà, ngùi yào đáp nhận chì khai chèm tàn gò gò, bàn trò khuê gà bà tà tà bà lì. Thù chào, nè xa mì hàn yì thàn à, mặt tình à xìa gàng sông tù hù tàm mà khai bà lì. Thù tù tàm mà bè, chú yè mình gà, nè xa mì hàn yì thàn à, tì tà xì sông dàng yàn thọ khá tòa chèm phía bà lì. Chỉ khu nhà tò nà tì à thì, chú yè mình tìa bìa mèo tì chì. Tôi xô lý, chú yên mình à, ở tất anh yên này yên xanh ní à bì lò. Sự khu lò, ở khán đất khu lò, đầy xây ní tàn nịp nhá ní. Ở khán đuôi này, sĩ chú chê nè lưu yu phán nô xì ní chá bà rì. Lãn tàn xong ní chá rì, tù rì yên nhá bò mà, xô yên bù phán nè xây rào mía, bò lên trên hàn ní bà rì. Sĩ chú chê ngà, xô mía chá gò bài nè xoá chá lại bà rì. Chú nào tù gà, lưu yu phán bắt tù lè bì, chú yên mình nào gò châu lại tòa mè. Tù gà, xa gà xong nè khá, lưu vật chá gà à phù yên, nè yên sĩ tù xào tòa chá rì. Hey, ni ông lì, ngài lấy lại mà bỏ. Thì cái xa gà, ngài luôn nhỏ xa lâu nè xa nè cái xa bè. Mà lại nè, nè yếu xù yên, nè xa mi hành yên chán tì nại nè. Thì yếu xù rõ, lâu xa yà lùi. Hà, tâu nhỏ xa lâu, tì rùi nè xin là bì mà. Ngài gà tì mà tì à màu, thay sao nè à mà là. Kê kê, trả phía lê, lại kê quá. Tù gà lưu à khá lâu à, xe chá yên hẹn bình lại bà rè. Thù à chê nè, xô tì à lưu à tạc à quên tò bà rè. Tất cả thêm mà về, chú em mình à, ở khán này tôi gặp nhau khi nhau ngồi làm việc, nên em bỏ qua khẩu à, tiền lên xây trả lại bà đấy.
ထိုအခါလူဝတ်တကားကပြန်လဲပိတ်သွားပါတယ်လူယူဖန်ကသူ့ရဲ့အနီးသို့ကြပြခရရှောက်လာပြီးအလင်းစလိုမေးလိုက်ပါတယ်ရှင်မင်းမင်းဘာထူးခြားတာတွေတွေ့ခဲ့လဲရုတ်တရက်သူ့ရဲ့စကားမှာတပိုင်းတစားနဲ့ရက်တန်သွားပါတယ်ကျွေးမင်းကစိတ်ကြွချင်းထန်သောအတိတ်ပဲရှိရဲ့မျက်လုံးအစုံနဲ့ကြည့်လိုက်တော့ကြောက်ဖြစ်ပါတယ်စိတ်ကြွချင်းကသူ့အားဥကောင်းကိုသာအသာရနှိမ့်ပြလိုက်ပါတယ်သူအကျိန်တွင်သူ့ရဲ့မင်းကသူတို့အားမကြည့်ပဲဂရင်ရှိဟာတို့လျှောက်သွားပြီးအလိုပင်မနှံ့နယ်လာပုံနဲ့ပြက်လဲချလိုက်ပါတယ်။နေစားမင်းဟန်ဤထန်စီသွားရတာမလွယ်ဘူးကွာ။အတော်ပင်မနဲ့မနှက်ပြန်တစ်ခေါက်လောက်ထပ်သွားကြည့်ရင်တော့တီချားတဲ့တက်တေကံပြစီရမှာပါ။သူကစကားဆုံးသောအခါမျက်စိမိတ်ပြီးအိတ်ဆက်ရန်ဟန်ပြန်လိုက်ပါတယ်။စိတ်ကြိုချင်းကသူ့အားကြည့်ပြီးနှာခေါင်းရှုပ်လိုက်ပါတယ်။သူတို့နှစ်ယောက်ကသူ့ရဲ့မင်းကိုကြည့်၍ခေါင်းခါရှမ်းလိုက်ပါတယ်။လူယုဘန်ကမူသူ့ရဲ့အဝိအိတ်စီတို့လျှောက်သွားပြီးအိတ်ကိုဖွင့်ရင်ပစ္စည်းတစ်ခုကိုနှိုက်ယူလိုက်ပါတယ်။ထို့နောက်သူကသူ့ရဲ့မင်းရှိရာသို့လျှောက်လာပြီးလက်နောက်ပြည့်၍ရက်ပြီးပြောလိုက်ပါတယ်။ရှေ့မင်းမင်းအတော်ကိုစူးစမ်းလာပုံမဲ။သူ့ရဲ့မင်းကမျက်စိမိတ်လျက်ခေါင်းညှိပြလိုက်ပါတယ်။အေးပေါ့ကွာဒါကတာဝန်ဝိတ္တရားပဲ။ပင်မန်းနေလို့တတ်မှတ်စရာမလိုပါဘူး။တိတ်စကားမပြောကြနဲ့။ငါနားယူလိုက်အောင်မဲ။လူယုဘန်ကမေ့ပြုံးပြုံးလိုက်ပါတယ်။မင်းသွားလိုက်တာအချင်းကြီးမဖြစ်ပါဘူးကွာ။ခိုင်လုံးနဲ့တက်တည်ထောက်တာတခုကိုရအောင်ယူနိုင်ခဲ့တာပဲထိုစကားကြောင့်သူ့ရဲ့မင်းကရင်ထိတ်သွားပါတယ်သူကမျက်လုံးကိုစက္ကနေဖွင့်လိုက်ပြီးအလန့်တကြားမော်ကြည့်လိုက်ပါတယ်ဘာတက်တည်ကန်ထောက်ထားလဲကွာထိုအခါလူယူဖန်ကစီချူချင်းကမျက်စပြစ်ပြလိုက်ပါတယ်ရုတ်တရက်စီချူချင်းကသူ့ရဲ့မင်းရဲ့ခရင်ပေါ်သို့ခုံတက်လိုက်ပြီးသူ့ရဲ့မင်းအားပခုံးနှစ်ဖက်မှဆွဲရီမှထူလိုက်ပါတယ်သူ့ရဲ့မင်းကမျက်လုံးပြူသွားတယ်သူကကြပြကြရရုံးကန်ပြီးဟေးဘာလုပ်ကြတာလဲကွာသူ့ရဲ့အမေကိုစီချွန်ချင်းကပြန်မဖြစ်သူ့အချိန်တွင်လူယူဖန်ကသူ့ရဲ့သမီးအားဆွဲဆောင်ရင်းသူ့ရဲ့မျက်နှာအားမော့စေလိုက်တယ်။သူ့နောက်သူ့ရဲ့မင်းရှိနိုင်မိမိအိတ်ထဲမှာဆွဲထုတ်ယူလာတဲ့အရာဝတ္ထုလေးကိုထောင်ပြလိုက်ပါတယ်။သူ့ထောင်ပြလိုက်ဒီမှာမှန်ဝိုင်းလေးတစ်ခုပင်မဟုတ်ပါလော။သူ့ရဲ့မင်းကကြောင်အန်းဖြင့်မှန်ဝိုင်းလေးပေါ်သို့ကြည့်လိုက်ပါတယ်။သူ့ရဲ့မျက်လုံးအစုံကဝိုင်းဆက်ပြုတ်ကျေသွားပါတယ်။အဖေကြောင့်ဆိုတော့မှန်ဝိုင်းလေး၌မြင်တွေ့နေရတဲ့သူ့ရဲ့မျက်နှာပေါ်မှာနီရဲတဲ့နှကန်းနီရှောင်များကပေးချံစိုးတင်နေတော့ကြောက်ဖြစ်ပါတယ်။သူ့ရဲ့မျက်နှာကနီရဲသွားတယ်။သူကရှက်ပြုံးပြုံးပြီးစီချူချင်းနဲ့လူယူဖန်တို့အားမော့ကြည့်လိုက်တယ်။သူကစီချူချင်းနဲ့လူယူဖန်တို့ရဲ့လက်သေးချက်များကသူ့ရဲ့ကြောပြင်ပေါ်သို့တဝဝုံကျရောက်လာပါတယ်။သူ့ရဲ့မင်းကမတက်နိုင်တော့တဲ့အစုံဂရင်ပေါ်မှခုန်ချပြီးအာရပါရရှင်မော့လိုက်ပါတယ်။အေးကွာမင်းတို့နှစ်ယောက်ကလိမ္မာပန်းတဲ့သူတွေဆိုတာချုပ်မိသွားတယ်။သူ့ရဲ့ပုံစံကိုကြည့်၍စီချူချင်းနဲ့လူယူဖန်တို့ကလည်းမနေနိုင်တော့ပဲရှင်မောလိုက်ကြပါတယ်။သူတို့ကတေရင်းနေနိုင်ရှင်မောနေကြသေးတယ်။အတန်ကြာမှသူတို့သုံးယောက်ကအပတရာရှင်မောချင်းကိုရှက်လိုက်ကြပါတယ်။စီချူချင်းကတီတီလေးနဲ့တိမ်မျက်နှာထားနဲ့သူ့ရဲ့မိအားလှမ်းကြည့်လိုက်ပါတယ်။ရှင်မင်းမင်းကိုကျုပ်တခုတတိပေးခြင်းနဲ့ကျုပ်တို့အခုထွက်လာခဲ့တဲ့ခရီးနဲ့ဒီကိုရောက်လာခဲ့တဲ့အချောင်းရင်ကိုကျုပ်တို့ထက်မင်းကပိုပြီးသိမှာပေါ့။သူစကားကြောင့်သူ့ရဲ့မိရဲ့မျက်နှာကတီတီလေးနဲ့သွားပါတယ်။သူကသပြင်းတစ်ချက်ချလိုက်ပြီးပြောလိုက်ပါတယ်။သိပါတယ်ကွာ။ကျုပ်တို့ဟုန်ချန်းတွေကိုထွက်လာရတဲ့အချိန်ကပျောက်ဆုံးနေတဲ့ရှန်နာတစ်တာကိုရှာဖွေဖို့နဲ့ချီမိုထီတို့လူစုနဲ့မြို့တကားဆောင်ရှဲမတ်တွေကိုတတ်ခဲ့တဲ့တရားခံကိုရှာဖွေဖို့မဟုတ်လား။စီချူချင်းကကောင်းနေလိုက်ပါတယ်။ဟုတ်တယ်။ရှန်နာတွေကိုအမြန်ဆုံးပြန်တွေးဖို့နဲ့တရားခံကိုအမြန်ဆုံးဖော်ထုတ်နိုင်ဖို့ကအရေးကြီးဆုံးပဲ။ကျွန်တော်တွေဘာမှအရေးမကြီးဘူး။အခုဆိုရင်နေစားကြီးကဘယင်မင်းမြတ်ရဲ့တညာမှုရမရကိုလည်းမင်းမသိနိုင်ဘူး။လူယူဖန်ကဝင်ပြောလိုက်ပါတယ်။အခုအချိန်ဆိုရင်ကွာရှမ်းမြို့မှာဘာတွေဖြစ်နေပြီလဲမသိဘူး။မင်းရဲ့ဖေနေစားကြီးကျူထိုက်ဖုံးကဘယင်မင်းမြတ်စီမှာ၃လအချိန်ပေးဖို့ခွင့်တောင်းနေမဟုတ်လား။တကယ်လို့ဘယင်မင်းမြတ်ကအမျက်တော်ရှာပြီးမင်းရဲ့ဖေကိုခွင့်မပေးခဲ့ရင်ဘယ်လိုလုပ်မလဲ။မင်းညမလေးကျူဝေလည်းတော်တော်စိတ်ဆင်းရဲနေမှာပဲ။အလုံးဟာအသိမင်းကိုမျက်နှာမူနေကြရတယ်။သူစကားကြောင့်သူ့ရဲ့မိရဲ့မျက်နှာပေါ်မှာနှောင်တရတဲ့အရှိန်အောင်များပပေါက်လာပါတယ်။မှန်ပါတယ်။ယခုအချိန်မှာဖခင်ပြည့်သူနေစားကြီးကျူထိုက်ပေါင်းကယရနာတစ်တာပျောက်ဆုံးမှုနဲ့ကြီးမှုထီတို့လက်ရေးစင်စစ်တီတော်များအသက်ခံရမှုအတွက်မိတို့ရင်ဆိုင်ဖြည့်ရှင်းနေရပါသနည်း။ဘယင်မင်းမြတ်ကဖခင်ပြည့်သူအားညတာထောက်ထားပါမည်လော။ညတာထောက်ထားခြင်းမရှိခဲ့ရင်ဖခင်ပြည့်သူမျိုးစားကြီးကျူထိုက်ပေါင်းကတည်တံ့ကြခံရမှာဖြစ်ပါတယ်။သို့ဆိုလေညီမလေးကျူဝေကမိတို့ရင်ဆိုင်နေရမည်နီ။ကျူဝေကောတည်တံ့ကြခံရမည်လောထို့သောစဉ်းစားမိတာနှင့်ကျူရဲ့ဘီရဲ့ရှင်နေ၌စိုးရိမ်မှုကကြီးစိုးလာပါれစီချူချင်းကသူ့အားစစ်စစ်ကြည့်လိုက်ပြီးတငယ်ချင်းကောင်းပီသားစွာတတိပေးလေတယ်ဒီတော့မင်းကတာဝန်ဝတ္တရားနဲ့နှလုံးသားရှေးရာကိုမရောထွေးစေခြင်းမူကွာအချိန်လေးကိုမင်းနားလေပါကျူရဲ့မင်းကပါဆက်ပိတ်သွားလေရော်တယ်ထို့အချိန်တွင်လူယူဖန်ကဝင်းရောက်ပြောဆိုလိုက်ပါれဒီကောင်ကကောင်မလေးကိုလည်း
ที่เราไม่รู้เราไม่เข้าใจกว่าหงจันนี่ก็รู้เรื่องมองที่ร้านเนี่ยและสาเหตุเช่นโลกเขามาเลี้ยงกูเชื่อสาวเนี่ยบ้าเชื่อไหมก็หงจันนี่ก็จัดทันรู้เรื่องกูที่เราไม่รู้ที่นี่อ่ะมีเช่นสั่งกูเชื่อสุราเราว่าไม่เข้ากูตัวเองสกัดเจ้าจู่ๆมีคนเอากูมาสักคนเข้าตัวบาร์เลยตัวก็กระเพาะกระยาเข้าหาฉันไรบาร์เลยไม่เข้ากูจู่ๆมีเช่นสั่งกูเชื่อสาวเนี่ยเราว่าไม่เข้ากูจู่ๆมีเช่นสั่งกูที่แกไม่จับแม่เนี่ยที่มีนาบ้ากว่า เลยอยู่แบงก์ก็ยังมองกูตาบาร์เลยฉันน้องอ่ะรอเมงก์ก็หงจังอ่ะตาทันลุงมิวริโกมองที่แกเดินมาหัวละจู่ๆเมงก์ก็เข้าในไลบาร์เลยเฮ้ยเจ้าหงจังอ่ะตาทันลุงมิวริโกเต็มมองเลยกูเลยมองที่นี่ลงไปตัวก็กูลุงมิวกูรังพี่มีแต่สาวพ่อเย่เดือดเลยถ้าเจ้าเจ้าอยู่ชามมองที่เดียถ้าพี่แม่เอริเทมามีชิ้นส่วนมาเปล่าซีจูเจงอ่ะตาพี่ได้ใช้ชาไลบาร์เลยถ้าว่ารอกูเจ้าดูหงจังนี่กูเช่าละละเจ้าเวงวิทยาในลาจารามหัวละ เจ้าดูต้องยาวเทก้าจะส่งเดียวก็ตัดที่เดชฉันลดตัวไปสุ่ยเจ้าดูอะไรปีเสียสิทธิ์คู่เวชีเจ้าเย่เมียงามยังมองกบีเตียมีบาร์เลยอดีตเขาเคยเอาเวนนี่จริงหรอเจ้าดูก็พาไปเสียมาเลยซีจูเจียมยันนามาที่จีนเนี่ยตัวบาร์เลยตัวก็เจ้าเย่เมียสิสิทธิ์ไลบีเจ้าดูไปเสียมาการ์ดเจ้าดูต้องยาวเอตเตเบกว่าทุสกัดเจ้าเจ้าเย่เมียขนาดกูมาเดชฉันต้องหาตัวบาร์เลย ตู้เย็นยันนามาเลยตู้สูบผิวยาตัวบาร์เลยซีจูเจงอาสก้าสไลด์เจ้าก็เตี้ยมาเจ้าลูกที่สก้าบุกย้อนยามเข้ากูทวีเม่เจ้าดูตีส่งตัวเองเจ้าดูนั่งยันจ้าอพูมาเช่นไหนเนี่ยเชิญนัดตากูแล้วลูกส่งช่วยยามเองนาบีจีมูที่รู้อภัยกูตั้งแต่ตัวเลยตีเอ็งขังกูมาเพื่อไหนเนี่ยจ้ามีอันเป็นเนื้อสาดีจุดไทยพอลเลยตีนั่งจ้าขยามเองน้องเดชะก้าเจ้าดูห้องจันเนี่ยก้าตัดทันลุงมิวริโกช่วงนี้ลุงไม่ชอบ ตัวรู้ก็เจ้าตัวช่วงนี้ตัวอะไรเนี่ยเจ้าตัวได้ไหมเจ้าตัวลุงมิวจะกองที่ขาไม่ได้เลยไหมตัวเอกสก้าเจ้าจู่ๆมีคนเอาโกเทมาสุภาพลาตีหูเทมีบาร์เลยแต่จะมาตัวก็แล้วตีก็จะเจ็บเอาสบีเปล่าเลยบาร์เลยใส่ชาบากว่าตีเอกังก็พอเท่านั้นจุดจุดชาบะไหมทุสก้าเจ้าซีจูจีเอ็มยันนาบอมาจีนั่นเดชยามยาเจ้าลีบอทลาบาร์เลยทุสิลุยยูพังอาจ้าวิมเปล่าเลยบาร์เลยเกลุยยูยี่กิสาริทาว กูเดียกันโง่ไปรู้สงสารพ่อท้องแม่สุระเดียวจ้าวะทัวร์ข้าจู่ยังมีงาที่จีนนั่นสอบเปล่าไรบาร์เลยกูปองสันตายสุ่ยฉันน่าจะตัดเปล่าสมุนเนี่ยจีมูที่รู้อภัยตะขยามุงกาเนสามีให้ทางอาลเวบีประตูมันไม่ใช่ไหนหนอบูถ้าเจ้าเจ้าดูที่มาเตะกูบีตู้สีกาใครเราเนี่ยตัดที่กันเท่าทับจะสีริชาคุยยามะจามาที่อมูโกอันยังสงพ่อท้องไหนมาลุยยูแพงอาเก้าหนึ่งไรบาร์เลยเฮ้ยเด้ที่นี่แรงกาเก้าสองเม ซีจูเจงอาเปียวมีจู่เอี่ยมีอาแรงจีไรบาร์เลยจ้าสู้เจ้าดูน่าท้อมิ้นบ้าบอมาหน้าขันนี่เรื่องไม่ใช่อะไรหรอกบ่ที่แกรอตีเอี่ยชิงยี่สามเวนี่เอ็กามาทารีมลูบ่าวทุสก้าเจ้าจู่เอี่ยมีเอ็มยานาควักเนี่ยจะตาบาร์เลยแต่จะมาดูกาตะเบียนเดชชาบีเปียวไรบาร์เลยอีบ้ากว่าใส่ชาน้ำมันดีเสียบ่าวซีจูเจงอาเขาเนี่ยไรบาร์เลยอีกว่ามิ้งอาเจ้าดูเถอะอามูบ่าวมีอาสาวกพอทุลากันได้ตัวบ่า มีเช่นเช่นอ่ะมิ้งก็มีตาเสียมีจามแม่เนี่ยเช่นเดียวมิ้งลีเดียวพี่บาสิลูกสุดท้องมีบาร์เลยกว่าทัวร์ค่ะลูยูแพงอ่ะก้องหาฉันไรบาร์เลยพาไปพี่ๆกูรู้ล้อเสียนิทายาส่วนตู้ก็ที่รู้สุดมาต้องมีเดียวทัวร์สก้าเจ้าซีจูเจมามีมองกูตาบาร์เลยพาพี่รู้เลยกว่าลูยูแพงอ่ะประคองเดชเชอร์จนไรมีเปล่าไรบาร์เลยพาพี่ยามาเลยกว่ากูมีเช่นเช่นอ่ะในสามีให้ทายาข้างเสียมูเอามานิทายาเรื่องมิ้งลีเดียวไป เจ้าก็ไม่เช่นเช่นกูที่ได้รู้เรื่องมาเข้าเบาถ้าพี่แม่ในสามีให้ทางอาข้างสิโลตัวก็มายาเน่เจ้าเอี่ยมเองก็ท้องเจ้าเสียน้ำพี่นายอยู่ละทุสก้าเจ้าเจ้าเอี่ยมเองยันนามาอยู่ในตัวบาร์เลยซีจูเจงอาเท่ากันสก้าโซไลบาร์เลยเฮ้ยเดลูยูแผ่นเดียวรับพี่นายเน่เจ้าเอี่ยมเองก็ตัดเพียงได้ใช้ชาไลบีเอ็ดดี้รู้แล้วเจ้ามือเทียวแบบพี่รู้เลยโซโลมีเช่นเช่นเอี่ยมอยู่ในกาเช่นเช่นตัดเดียวก็เจ้าชาวเฮมิโลเบ
อีจ้าเนี่ยจ้าตีนายเนี่ยยังจีก้าแล้วนู้ดตีจ้าเป็นเพียบาร์เลยตัวก้าเอี่ยมานู้ดตีเนี่ยกระดิ่งบอกมาเสียงเปรียบเอาสีดูชาวตาเลยบาร์เลยทุนเอาเนี่ยสามีหายทางอ่ะเปรียบเอาตะก้าก็ยันตาสาวพูนเลยบาร์เลยเช่นเอาเนี่ยคือเหยื่อนุ่ยที่ลาบาก็เปรียบเอามาจะเสียงจีชูเลยมีบาร์เลยเชื่อดีอ่ะตัวเอ๋สุชาเรียนยันรู้อสงอ่ะแต่หัวเย็นเนี่ยมาเนี่ยแบบเป็นยาสีดูอจียาสีตาบาร์เลยผิวเผยเนี่ยแบบยามาวิซาลาบาสา
Tuga, nipan bui mia, saiti yema. Nyang wu mia ma, nye yinya, shiwela bari. Tu ye mia wu nema, la ba cho mo re mingli tiao ye bo yinya, jen li miao la mi bari. Tu mingli ye la bari biu mia ga, tu ye bo wata, kuan te te kup tike ya bari. Tu mingli ye saka tanga, tu ye na re ma, san ye si da ge tu, ti li imya ke ya bari. Tu chike mia nu ge ya re tu mingli, nipan bui mia, lo so mia nu chang tu ti shi ke ya bari. Tua tu, tu cede mengli malay, ni bambu ini tuin bapa, piunu la balon di mahu bala, ni sami hari tengah, anggota ni cai lay bare, tu nau tu ga, cakap ni lebi, akan dua si sebuah dalam si tu saut lay bare, pilih sebuah yang ansoi go setol lay bare, si nau ansoi deh ma, si yau jundu dalam ni go setol lay bare, jundu dalia pun cai lay deh ka, ateh ma nyuna caw tu ni bih cede, ni bambu ini a tu ni lay bare. Tuan ibu pun lihat sesi mama cewa ni bila bare. Nizami hari tengah, shunt tangan lihat ma, sesi mama cewa ni dia ibu pun lihat sesi ni, mewah ini naik, ni ibu ni bising cara bare. Tuga warna cikgu sana cini bare. Ibu pun lihat, jadi mewah shunt kain sego, jauh sah bukit bare. Jauh yang mangga ni ni cari aja, jadi jauh tu gua pun tuya mesura shunt bare. Eri ni ga kau nak tu sini coba je lo, mesura miba. Nizami hari tengah, ibu mama sayang yang ye, sekarang dia ni tu cakap bapa, dia ada tidur siu ni bare. Tuga, ye ibu mama sewa lain, cuma ni lagi dia tanya, jangan ada cakap dia ni bare. Cuma ni aku cina teri a ni kere, mienya cakap teri a ella. Cuma bawa jauh jauh, bini am nyu mama sih sih, cuma ye cina ni teri a garo, baru mama piang ni mendaoh. Taka cuma ye tu sah teri a be. Aku cakap, si tu bawa anunya ni, lu dia am hot aku. Tapi memang aku cedek cecah muda dia malah, kau je seneng cini membawa. Dunia tengah muih cini nebe, pasti tarik sura. Tahu mienya siapa? Atang zaman tu ga, shunt dalia pialai bayu, anjay le tu pialai lebari. Tu nau akan tegak aku pun mi, apian bah kama cecah si tu terkala kebari. Tu ga kama cecah si tu jauh dia ka, mienya saya akan si tu udih saut dalibari. Tu nau tu ga, nanya bawa mak keluar sejalai bari. Shudiya macam siapa yang kena kau pun dah bari, akan kau pun dah rane. Nizami hari tengah macam siapa yang kena itu langsung lay bari, akan kau lawan yang dah ni bari. Tuga macam siapa yang itu langsir lay bari, macam siapa tuju ni dek ni ayah bawaan ni cai suah ini mau jani bari. Nizami hari tengah jenah suah yang lay bari, tuga macam siapa yang ni itu tuga tawi, macam siapa, macam siapa, cakap. Tu ye tanjau, macam siapa? Ayah mana utara bari? Tu maga kerja gaya tarian lay bari? Macam siapa? Kerana bapa kerja gaya semi, nesami hari tengah, dua tahun ini kerawat pula lay bari. Nesami hangu kerawat pula bari. Nesami hari tengah, tu maga tercaci lay bi pula lay bari. Minta ukan ni ukan la gayo. Macam siapa? Kau ni lay bari? Hok hok ye, nesami han. Nesami hari tengah, tu maga ye sekarang sounya ka. Akan ni mah cakap ni letak tabari. Tuakha macam siapa? Kebiasa gaya akan tegak apa lagi bari? Tu mah ini nama le, bantu yang tani bari. Nizami hari tengah, tercium dekah mah. Tu mah akan si do, sama lagi buat. Syukur mimi a, ni dia tu aja. Layak kau yuzin tejang, senami ye. Suyen telan muka, kan salai mibane. Toto tu mah ka, jadi macam senai deh. Nizami hari tengah kosong yang tu tayang. Kebiasa gaya nyawi ini go lele lagi bari. Kebun kayu ini ya tuh buat samnya aku tadah ya lalu ya bare. Tu nau tu maga kebiasa gaya kan ni macam ye. Nizami hari tanya kan siapa tu udah cakap tali yore. Nizami hari tanya kan gaga pun nizai pi bare. Macam siapa tu pun yang tari tegama. Nizami hari tanya kan itu mahu macam ni wayang la bare. Kan ni re nizami hari tanya perih tegak si tu mungkin tu maga nak coba yang seni bare. Tu ye kan itu macam siapa lah jengo, siapa ni si lay bare? Nizami hari tengah, nak tu le macam ni lay bare? Macam siapa?
Mẹ nhà cái ấy biểu vậy là. Mẹ chính sinh ở đây ngà, thấy lần đầu nó xóa thắp bảo là bà đấy. Tớ đó, nếu sao mẹ hành thằng ngà, lâu anh lấy mẹ gì bà? Mẹ nhà cái ấy biểu vậy là. Mẹ chính sinh ở sáu tháng mà thắp bảo là chơi mấy bà chứ. Tụ má cái, chỉ với người này xóa phe, nếu sao mẹ hành thằng ngà chỉ lại bà đấy. Thôi à khá, nếu sao mẹ hành thằng ngà, tôi ấy khăn nào cũng à, cha cái này lấy gì mẹ lại bà đấy. Tụ cái trên mà khát thằng xóa mẹ lại bà đấy. Mẹ chính sinh, mẹ ngủ trong mẹ nhà mình giàu là. Mẹ chính sinh ấy khăn nào cũng à, sáng nay đông hoa tao bà đấy. Nếu sao mẹ hành thằng ngà, sáng sáng lại bà đấy. Mẹ ngủ trong biểu khăn đó luôn, chú em mẹ ngủ biểu lại vậy là. Mẹ chính sinh ngà cao ngà sáng lại bà đấy. Chả mà mẹ biểu mẹ lại bảo. Nếu sao mẹ hành thằng ngà, mẹ mong cô tao bà đấy. Phát phi luôn đấy. Mẹ chính sinh ấy mẹ nào mà nghe tao bà đấy. Chả mà mẹ biểu cái mà về, tụi cái ấy thì sao biểu lại bà đấy. Thôi à khá, nếu sao mẹ hành thằng ấy mẹ nào mà đi tao bà đấy. Tụi cái mẹ chính sinh à, xí xí chỉ lại bi. Tụi cái phát biểu lại. Mẹ chính sinh ngà cao ngô gì, lì tan trụ này biểu lại bà đấy. Tụi cái chả mà cô nếu sao mẹ hành gì mà, khuyên cháu mình lách mẹ luôn biểu bà đấy. Thôi sao cái cô cha nhà đấy khá. Nên sao mình hãy thay em nhận mà quên là tao bảo tao bà đấy. Tụi cả ai ở trên nhà xóa biểu lại bà đấy. Hậu bì, tụi cả bé trên là thầm mẹ lưu biểu lại. Mình chính sẵn ngã tập nhận được chạy xa lại bì. Ấn là rồi mà biểu, trả bì mẹ, tụi cả trả mình vô trí áo để bì xông đoàn để khả mạ lưu trên nhà bà đấy. Nên sao mình hãy thay em nhận mà trên mà khách hàng tao bà đấy. Tụi cả trả tạo được trên nhà biểu lại bà đấy. Tụi cả châu đủ nề này gồ, tí tư xe vân là bóng thao yên. Châu đủ hôn trái này gồ đâu khả bì bù về. Trả cháu, mình tụi cả nhận xong lật thả khai mì. Tìm yoga tiền đoạt bổn siêu mà, ở trên mình trả vào gì này, kệ, miễn toàn này mà vậy. Thưa khá, mấy chuyện sáng ngà, để thuận nhà chị làm tiền lại bà đấy. Nên sao mình hành trang ngà hành trả lại tiền này? Ồ, khá nào nhiều. Thì cái này miễn tu go, năng cố chỉ được ngọn thì giàu bổ bị lại bà. Mấy chuyện sáng ngà uống nhiều cà rau bị lại bà đấy. Tu cả cà rau bị bị nào, ở khăn trên mà tiền gì cho cả toàn cái bà đấy. Nên sao mình hành trang ngà, tu mai nhà nào cho nghe chuyện này bà đấy. Tu em nhà uống này mà. Câu chuyện xin lên để xem nhà phố lên đi bà đấy. Chú em mình ở nhà mà nuôi là bà đấy. Tụi cả ở nhà mà nuôi là thì nè, mình chính sự em nhà nào đi nè, nhà nông sĩ cả phía bên chỗ à, số chuyện từ nhà lại bà đấy. Tụi cả nhà sĩ có sau mấy ngày công vụ khai nhận lại bà đấy. Mình chính sự em phố em nhà cả, tụi em nhà sĩ để mà biết quê chơi mà chơi. Tụi cả sĩ chú chơi này lưu yêu phản ứng à, đặt chơi chơi lại bà đấy. Sĩ chú chơi này lưu yêu phản ứng à, tụi lúc gần bờ này, nhất là sau em mới ra này xem bà đấy. Chú em mình gặp cái bom mà xem lại bị, ở căn đặc sự quay lại bài, ở căn đặc quay đó lì đấy, sau đây, tụi em nhận luôn ở sông à, mình chính sang nhà để phải khám xịt đồ lên chỉ lại bài, thôi thế này, mình chính sang nhà căn đặc gặp lại quan trả lại bài, từ luyện lại bài với sông sĩ à, với sinh thái này mình chính sang gặp lại, để phải khám này mà trả lại thì có miễn trừ lại nhà bài, bây giờ mình xin, sau khi đến sắp bị đó để xem lại gặp. Sai sẽ ở tất cả đồ nên liên hệ với ta thà để nên bùn tết sao tại mai nhà số để tại sao làm bánh khô này có tết sao bị đào lạp phải bảy. Bây giờ nhà xin, chỉ mong lúc khi nào thấy mang gà này, chân đi để khán xem nhà có tết sao bị hôm phía trên trời. Bây giờ chúng ta mình lúc đang sau nhiều áp bị nó sinh ra bao xin, chỉ số để mai xin.